မြန်မာစကားကောင်းတွေနဲ့တခြားဆေးဝင်စားစရာအစီအစဉ်တွေကိုအခမဲ့ပြသပေးမှာမို့အောင်သီရီအန်တာတိန်းမန့်ချန်နယ်ကို Subscribe ดอมิ่อะไรอะตัวยืมมาเปลี่ยนมาเสร็จแล้วไม่ถูกป่าวอะสรุปว่าลาไปจ้ะป่ะไม่ถูกป่าวฮะอะสรุปว่าลาหลุดตาโหว่าดิอดอดิอี้ดิจี้งวยลงเนี่ยปะสันนี่ตะเต็งหลอกไปบ่าโหลาเปล่าอ่ะปะสันตะเต็งถูกป่าวดิมาดอมิ่ดอมิ่เนี่ยแลนี่เอกาโหจม้าสิมาลาป่องถ้า2นิดจ่อเนี่ยดอมิ่อี้เล่เปลี่ยนลาไม่เสร็จอดอเลยตะคามาไม่เปียวอะล่ะบลูลูจม้าดอมิ่โหเสร็จไปงวยชี้โหลย่ามาโดจม้าแลอโจ่เม็ดโหลจนอปองคันไป
ဒီမတွေကအကျိုးမြတ်တွေဖြစ်ထွန်းနေပါပြီ။ဟုတ်တော့အဲ့လိုအကျိုးမြတ်ဖြစ်ထွန်းဖို့ဆိုတာကျမအရင်ကြီးစိုက်ထုတ်ရသေးတယ်လေ။အလကားအကျိုးမြတ်ထွက်တာမှမဟုတ်တော့ဒေါ်မြင့်ရဲ့ကဲတော့မြင့်နော်။ဟိုအရင်အကျိုးတွေမဆက်နိုင်မနဲ့ကျမပတ်ဆက်မချီးနိုင်ဘူး။ဒါပဲနော်ဒေါ်မြင့်ပြန်လိုက်တော့ဒီမညီတို့ကပတ်ဆက်ရှိတော့ပြောရရှိတာပေါ့ဟုတ်လား။ငါလယ်တွေကိုလည်းအမြန်ဆုံးပြန်ရွေးနိုင်အောင်စူးစမ်းမယ်။အေးပြန်ရွေးတဲ့တနေ့ကျရင်ငါလယ်ပေါ်မှာစိုက်ထားတဲ့စပားတွေကိုလေတပြေမကျန်နှောက်နိုင်ကြီးအလောက်ကမားမှရှာထားလိုက်။ပလီပြောသွားလိုက်တာကြည့်ပါဦး။ပလီနေတော့အောက်ကအထက်စီးလေတာနဲ့အရင်ငယ်လေတာလားအောက်မရဘူး။ဒီမှာဒေါ်မြင့်ရေရှင်လေလေပြန်လာပြီရွေးနိုင်နေတဲ့ကြမှာရှင်ဒီလိုစကားမျိုးကိုပြောနော်အခုလာမပြောနဲ့မလေးတက်ကြီးလို့ရင်ခံနေတာအဲဒီညာရင်အောင်မလေးဟဲ့နဲ့ဟာလဲရှင်မအော်ကြီးနဲ့ကျင်းနေဘာတွေဖြစ်နေတာတော့မလေးစောစောစီစီဒေါ်တာတွေထွက်နေလုံငန်းလုံးတာအဲ့လိုတော့မပြောနဲ့လေငါမှနောက်ဖေးမှထမင်းချဲနေကိုလေအောင်မလေးဘာတွေဖြစ်တာလဲရင်းတော့တော့နေဟိုဒီလိုလူမျိုးတွေဒီလိုပြောပါရတာလေးလေးကြရင်နှုတ်ဆိုလို့ရှင်ခေါင်းပေါ်တက်ပြီးချိပါသွားမှာပေါ့ဒီမှာလေးလေးကြိုင်တို့လေခုလိုမျိုးအိမ်နောက်ဖွေးမှာကိုကြိုက်တဲ့ဟင်းလေးတွေချက်ပြုတ်ပြီးတော့စားနိုင်အောင်လို့ဟောဒီကမိန်းမဒီလိုအော်ခင်မဲ့လှုပ်လှောက်လာလေးလေးကြိုင်ရေအောင်မလေးမှားပါလေအေးကျေးဇူးရှင်ပါကြီးအမလေးလက်ဆက်ကြထိတ်မှမဟုတ်ရဲနောက်မပြောဘူးဟဲ့နင့်ပြောတာနဲ့သမင်းကိုတူဘူးလားမသိဘူးအဲ့ဒါပေါ့ကိုလိုကိုမလုပ်ဘူးနေရာကပါလာဟိုအမလေးမြေပါမှာသို့လို့ပါဟဲ့မြေပါမှာသို့လို့ကွာအဲ့ဒါနဲ့ပဲတူတော့မယ်သိကြမမ။ဟောဒေါက်တာကြည့်လာပြီလား။ညရှင်ယူလို့ပတ်စံလေးအရင်တော့မဆက်နိုင်လေအတူလေးလာတတ်တာ။ဟောရပါတယ်ရှင်။အရင်မပေးနိုင်သေးပေမဲ့လည်းအခုလိုမျိုးအုံမှန်အတူလေးလာလာပေးရင်ကိုကျမကျေးဇူးတင်လာပါပြီ။ဟုတ်ပါပြီဟုတ်ပါပြီ။ဒီမှာဒေါက်တာလူမျိုးလေးဒီရွာမှာများများသာရှိကျမဒေါက်တာထွက်စရာတောင်မလိုဘူး။ဒါမှမဟုတ်ဟောကျွန်တော်တို့ခေါ်နေပြီ။အေးဟုတ်တယ်ထိုင်ပါဦးထိုင်ပါဦး။ဟုတ်ကဲ့မမလာလို့ဘာခိုင်းစရာရှိတော့ခိုင်းစရာရှိလို့မဟုတ်ဘူးဟေးပြောစရာရှိလို့ခေါ်လိုက်တာဒီမှာငါမောင်လေးလေနင်တို့ရဲ့တငယ်ချင်းကြီးကိုလင်းလေအခုစိုက်ပျိုးရေးမဟာဖွဲ့ရပြီပြန်လာတော့မှာဟဲ့ဟာပြန်လာတော့ဟာဟောတာကြာပဲကွာလွတ်လွတ်ရပြီတွေ့ရတယ်တွေ့ရတယ်စိုက်လိမ့်မယ်တိတ်ခဲ့တယ်ဘယ်ကိုလိမ့်ပြီဘယ်ကိုလိမ့်မှာလဲအဲအရေးကြီးတာအဲ့ဒါပြောမလို့ခေါ်လိုက်တာနင်တို့နော်ငါမောင်လေးပြန်လာရင်မဟုတ်တော့နေရတယ်နင်တို့ဘယ်မှာခေါ်သွားကြအကြောင်းရှိအဲ့ဒါကိုခေါ်ပြောတာနားလဲတယ်နော်ပြန်ရနေမပြန်နေနင်တို့သွားနေကြထိုင်ရေးဆိုင်လေအေးအဲ့လိုနေရာမျိုးတွေခေါ်မသွားနဲ့အဲ့ဒါကိုခေါ်ပြောတာနော်အမလေးမမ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 
ราบอดดูเย่จะมาเงยลีกันเลยจะมาเมาหรือบ้าล้อมาขังจะมาจีเราดาเนาะตัวซาเป็นยังไงจะขังหาดดูเย่ตัวถ้าตัวอินเราจะไหวเอ็มเลยตัวบารีลาบิโอนาเลยดดูเย่มาอู้มาจุอะคู่มาจะมาเมาเลยอะไรปีนี้ส่งเลยจะมาสิบเปียละเมาบารีลาไม่เนี่ยเลยปีนี้ส่งมีส่วนเนาะเจียงเล่ส่งมาเก้ามาบ่เฮ้เฮ้อยู่ห้ามยาวไปอะไรปูสบ้าอ้วนอะไรกุมยาอีตมีหรือกุมยาอีตมีขี้มองนี่เนี่ยวะเพื่อนเนี่ยตัวเนาะยังชิบูเก่างาไม่มาเลยปีตาเลยต่อมาไอ้ที่เคมงซะก่อนมาเลยเนี่ยแม่ได้ลามงนี่ล่ะคาเรญ่มาเลยปลิ้นเพลเราเนี่ยแต่เรายงซุงน่ะสุดเลยจม้ามองตัวบ่รู้ได้มาอูถ้าสุ้ยโหยัวตองมาอ่ะลิกูป้ามงเนี่ยตะมีกูอเงกองมาลิลิไอ้กองมาเลยเนาะยังช่อดาเนาะตะยัวลงมาชื่อเลยกาลาซาเนี่ยตู้วันบิ๊กโป้นี่จ้ะไจ่นี่จ้ะล่ะเฮ้ไอ้ไจ่จะมานี่นุ่นกองเลยป่าได้หมดล่ะจารย์เราตู้ไม่ไจ่บาสตู้ไจ่เลยจารย์เราเปลี่ยนไจ่มาพอตัวอัจจีดิแบบมันน่ะโอเคโอเคไอ้หลุแม่งมาမျိုးดิปูพี่รอตองมาตะบ้อไม่ดูดิเป็นนี่ยกจ้าอยู่มาโอ้มะลิซีดอดไปอยู่แม่หาမျိုးเลยฉันเนี่ยน่ะอวยมะคันเอาไม่ไล่เนาะเอาถ้าสวยฮะดอดดอดดอดบาเปียงบาเปียงบาเปียงล่ะลูกโหดีว่ากองมาลีโอไม่ใจพูสวยตะช้ายากองมาลีดิงาสับไปเลยตะช้าไปไม่รู้บุสัตว์เสียแล้วไม่รู้ชาเสียแล้วไม่รู้จม้ามาโอ้เลยดีโยอ่ะบะตูเนี่ยมาตู้ได้ตันเนี่ยกูเท่น่ะไม่เข้าพูดอดดอดเยเนาะดอดดอดแหละเปลี่ยนเนาะอจุ้ยแล้วตะผันลาแซ่ไม่ต้องมาแล้วกูชี้หรอกเอ๊ะไอ้หลุมมันเลิกไปในไอ้นี่อ่ะเลยโหๆมาเปล่าฉันก็ไม่เปล่านะเปลี่ยนเนาะเปลี่ยนเปลี่ยนเปลี่ยนเนน่ะจาบีฮึบะสึกว่าอี้มันเลยอ่ะတော့အဲ့လားကြောင့်မလို့ယူမဲ့ယောက်ျားမရှိတာအပြိုကြီးဖြစ်နေတာဟုတ်ကဲ့တော်တော်ရှားရှိတာဒီတော့ပြောတော့အမှတ်ကောင်မရှိဘူးနော်အေး तू ကအမှတ်မရှိမယ်နင်တို့အမှတ်ရှိဖို့လိုတယ်နော်ခုနငါပြောထားတယ်မှတ်မိတယ်နော်ဟုတ်ကဲ့ဟုတ်ကဲ့မမအေးအဲ့တော့ငါမောင်ပြန်လာရင်မဟုတ်တော့ညရခေါ်သားမယ်လို့စဉ်းစားနေနေအောင်ဆိုလို့ခေါ်ဖို့မခေါ်ဖို့မမရပြီပြန်လို့ရပြီသွားတော့นี่เบนเนี่ยโดนไล่ด่าโดดุ๋มเนี่ยบลูนี่ပြောฉะไล่ด่าโดโคก็นี่แหละวาจี้แหละเนาะพาวาจี้อ่ะบ่หมูเลอปิยี้ตะตันเนี่ยแท้จ้าเดอะไรกูပြောด่าลิลิจังลิลิจังกูเลยิ้มขึ้นนี่ลุเนาะหนูตาซูรอเหรอลิมีเมียนกลอตุ๊ดแต่แท้เนาะป่าเนาะเอามาเลยจอกป่าเดเมเมนี่มากลอตุ๊ดมาตุ๊ดไล่ป่าเนี่ยนี่มาตะบ้อไม่ตู้ซูเลยไม่ตู้เอ๊ะตะตาပြောบ่พี่ๆပြောเลยดีสกาบาเวเนี่ยฮะลิลิจังบาตีลุเลยไอ้นี่แม่งมาอย่าตึกอาฉ่องนะยัวแล้วมาชอบပြောนี่ไม่ซูลุโอ้ลิลิจังเอ๊ะงาก็เลยอะไรตีลุตรีไปด่าบ่ดีแม่งมาจีก็ญีไม่กางจ้องนี่ยัวแล้วตะบ้อลิลุပြောนี่มาหุบไปขึ้นนี่มาซูลุญีไอ้แช่กั้วมาซูลุญีเดหมองญีหมองนี่หมองเล้มาตะขวายออกมาฮะบากิซากุลเล่อ่ะบาลาด่าเลยกุลเล่เนี่ยบาสั่นลุเลยลิลิจังอ่ะแลกุลเล่เนาะทิ้งลุไม่ได้หรอกเนาะจม้าหมองลุบลาออกที่ขึ้นแล้วซอลิลิจังแลตีเยตาเนี่ยเอ้บาเอ้ตีบาเลยตีบาเลยไม่เปียวတော့กูเปียวတော့เปียวกูไม่เปียวจริงတော့งาเนมามาเลยบีบีหมองลิเล่มามาเก่งเนาะมาเนาะมาทุกกะไปจังเนาะหมองลิหมองลิเล่เลิกมึงหรอเฮ้ทําไมแม่เมียก็เปียวร้อเปลี่ยนมาเนี่ยนี่น่ะก็ต้องแยกสิเนี่ยเนี่ยเปลี่ยนละมาบ่ทีนี้เนี่ยเราเปลี่ยนเปลี่ยนมาหมาหมองเนี่ยทีนี้เนี่ยแม่เมียเปลี่ยนละโลษิงหมองนี่ตั่วเลยกะซ้าเสียเดียวมุกตียออุเวซ่าเดียวอันยายปาลามาฮะเนี่ยอะไรทับอามาไม่ใช่สวยพ่อบัสฮ่าตะแกบัสนี่เนาะเอ้าแล้วดิมาฉิไล่ดอเปียลีเนี่ยป้ายางลีพ่อพี่อ่ะดิมาป้ายางลีปี้บีเกมี่มะมาเกมี่เสียมาขอไล่เสี่ยมาบ้าเลยตะเป็ดลีตะเป็ดลีแย่เลยมาล่ะเว้ยตะมีลิเปียงยีจี้ต้องเปลี่ยนเลยบาผิดล่ะแหละตะมีนี่อเฟเนี่ยอเมซี้ล่ะเดกาเนี่ยติดต้องตินเนี่ยกาเนี่ยแล้งมาต่ายนี่พี่ตะมีอ่ะอเฟเนี่ยอเมไอ้เนี่ยมาเว้ยปวยจริงมีซ้อมมาได้ตะมีเช่ตะมีเนี่ยไม่มีซ้อมพี่ล่ะตะมีเลยพี่มาเปลี่ยนเลยตะมีเนี่ยมาเราจะเอาแล้วโตนี่มองมาเนี่ยบาผิดจ๋าเลยนะโหอูยีเซ่เนี่ยเปียวแน่งาโหเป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 ซีลาเลยกาเนลิติลงขึ้นเนกาเนไปนี่เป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 วยซีซอเลยซ้อมมาบิโหล่ะเอามาเลยกูซวยเนี่ยมาซ้ําใหญ่เอพี่ซูลาดีล่ะนี่ดาเนตะบิโหกาเลแท้กูเซ่จ๋าเลยจ๋าทาเลยล่ะเฮ้กูซวยเอายุนี่เวลาเนาะโหสามีเนี่ยลิโมลูเซชาเนี่ยชาทาเนี่ย
ပြောစရာတခါရှိတယ်အခုဆိုမာကြီးမဆိုင်မြိုင်းတို့သူဆွေတို့ဆုံးသွားတော့တလားကြလို့နှလားလေးတွေရောက်ပေါ်ကျန်နေတယ်မလို့ဒီသားတို့ကရှစ်ဆက်အမှုပြီးသွားကြတယ်ဟင်မိမိကြရင်သမီးလေးဖြစ်ဖြစ်နဲ့မိမိအခုလိုဖြစ်သွားလိမ့်မယ်တခါမှမစင်စားခဲ့ဘူးအခုရုတ်တရက်ကြီးဖြစ်သွားတော့သမီးဘာလို့လို့လို့ဝါမနောင်မသိတော့ပါဘူးလူကြရင် ကိုချိန်ပါလေသမီးအတွက်တွေ့တာစရာချစ်စရာဆိုလို့ဟောဒီမောင်လေးကိုလေးတယောက်တည်းပဲရှိတော့တာသမီးကိုလေးကိုလေးပညာတတ်ကြီးတယောက်သိဖြစ်စေချင်တာလေးလေးကြရင်အေးပါကြီးဖြစ်စေချင်တာလေးလေးကျန်တဲ့သဘောကြပါဒါမှမင်းညာညာအရွယ်ကောင်းတဲ့အချိန်ကြီးညာလေးမကြီးတော့ဘူးလားအိမ်တော်တောင်းလို့မလုပ်တော့ဘူးလားဟင်လေးလေးကျန်ကလည်းလေးလေးကျန်ရဲ့စိတ်နဲ့လားနိုင်ပြီးပြောနေ ဟဲ့ငါစိတ်နဲ့နိုင်တာမဟုတ်ဘူးအောင်မလေးငါကသူ့များတကာလေးလင်တန်းယူရမယ်အရွယ်လေးမဟုတ်တော့ပါဘူးရှေးဘဝကုသိုလ်ကံမကောင်းလို့ငါကဖုန်းကညာတော့ပါတော့ညာကပြားတာငါစိတ်ကူတာလည်းတော့မှန်ပါနေရောက်တယ်နော်ဟုတ်ပါတယ်လေးလေးကြံပြောတာလည်းမှန်ပါတယ်ဟုတ်သမီးလေးအဖေတို့ထားခဲ့တဲ့လေရမီတို့သမီးဦးစီးပြီးတော့ဆက်လုပ်မယ်မမေ့အလုပ်ကိုလည်းသမီးဆက်ပြီးတော့လုပ်မယ်လေးလေးကြံပြီးတော့ မောင်လေးကိုပညာတတ်ကြီးဖြစ်အောင်သမီးပြုစုပြောထောင်မယ်သမီးဘဝတစ်ခုလုံးမောင်လေးအတွက်မြင့်မြတ်ထားလိုက်ပြီလေးလေးကြာသမီးဒီတသက်လေးဘယ်တော့မှအိမ်တော်မပြုတ်တော့ဘူးလို့ဆုံးဖြတ်ချက်ချလိုက်ပြီအေးပါညီဆုံးဖြတ်တဲ့အတိုင်းညီနေနိုင်တော့ပိုးကောင်းတာပေါ့လေသမီးကြိုးစားပါမယ်လေးလေးကြာရင်အေးပါလေးလေးကြာရင်တော့ ไม่จ่ายก็ต้องมีนาเบ้บูอะไรตัวเลี้ยงจ่ายก็เปล่าได้เตชะตั้วจู่บ้าสู้เราตั้วไม่จู่กูบ่ตะละเปียวนี่แหละฮะแค่นี้ไงอ้อมมะเล่ตั้วจู่เสียมันรู้บ่กูโหอ่ะกะลีมาหมกดันเนี่ยแหละเฮ้อะคนนี้เปลี่ยนมาเด้อกูเลยลามาบ่แห่งาเนี่ยกูเล่นเนี่ยก็เสร็จตั้วยาพี่ซะตู่ไลน์ก็ซี้พี่แล้วเปลี่ยนลามาไล่ก็บ่เส้นน่ะเนี่ยไซเคิลแกรี่ซี้พี่แล้วเปลี่ยนลามาได้ดออ้อมมะเล่เฮ้เปลี่ยนลามาได้ตะชะม
လေးဟဲ့ကျေးဇူးတင်တယ်တိလာကြည့်ပါဦးလာလာလေးပေးပေးကျွန်တော်ငရေကြီးနေဟိုတေစားမှာစေမောင်လေးအဲငါမောင်လေးပြင်မလာလာလေးဒီမနာညမအာစာတီချက်လာတာအမလီမောင်လေးပိန်တော့ပိန်ဟောလေးကြည့်ပါဦးလီလီကျန်အမလီမောင်လေးရောက်တော့ခိုင်နော်အမလီစားစရာတွေအကောင်းကောင်းမွန်မွန်တွေဆက်ကျွေးမယ်အားရှိတာစားစားတွေကျွေးရမယ်နော်စီစဉ်ပြီးသားစီစဉ်ပြီးသားအဲတော့မှအိမ်ဒီမအိမ်မစားတော့ကြာကျွေးအောင်မကျွေးအောင်မောင်လေးဟောမောင်လေးအဲဒါတော့ပြင်မမဆောင်မို့တွေဖြေလာလာမယ်အိမ်ကိုကန်ဆယ်လုပ်မှပြင်ခိုက်ပါတော့လားမှန်လေကိုရွာကိုပြန်လာပဲလေအစီအပြေရွာရောက်ပြီးတာပဲကျွန်တော်ဟောဒီကမမပင်မန်းရှာတာငွေတို့အလဟတာလုံးဝမတော့ဘူးလေမလေးတော့တိကျလိုက်တယ်ငောင်းငောင်းလေးအမလေးကဲမပေါ်တော့မောင်နှမနေရအောင်အမလေးအဲ့လောက်တိတဲ့ချင်းလဲနောက်မှတိတဲ့ကြပါအိမ်ထဲမှာအေးအေးဆေးဆေးစကားပြောလို့ရတယ်လာအိမ်ထဲလဲလာကြအောင်ဟုတ်ပါတော့ဘက်ကိုတင်းသွားတာ။ဟုတ်မလေးတင်းရမလေးတင်းရမယ်။ငါတူလေးအတွက်ကိုလေးလေးကြံရဲ့လက်ရအစွမ်းလို့ share ပြတာဟမ်။ဆိုတော့လေးစားလို့ကောင်း share လဲလိုက်ပါ။အားလဲပါလေ။ share လဲလေရော့။ share ခွေးလေးလည်းထုတ်လိုက်ပါ။ဟမ်။ရော့။ဟေး။လေးလေးကိုယူမဲ့မိမလေး။အရန်ကန်တော့မှမသိတာ။ဘာပြောလဲ။ဟမ်။ဘယ်တော့ဘာပြောလိုက်တာလဲ။အောင်မလေးငါကမိမယူခိုင်းနေတယ်မှဒီမှာငါမကြိုက်ဘူးနော်။မိမလေးနဲ့စိတ်တုံလုံးလို့အောင်မလေးဟဲ့နော်။ဟမ်လေးရအောင်ရှောင်ချာကြည့်ပါတော့ဟဲ့
အမလေးငါ့ကိုဘာလို့ပြောနေတာလဲ။အိုးဒီမှာအဲ့ယောက်ျားလေးနဲ့စိတ်ဝင်စားယောက်ျားလေးယူရင်တယောက်ထည့်ရမှာ။အမလေးမယူတော့ကြတော့ငါ့ဒီကြီးကလည်းလိုက်တရွာလုံးဟာလေးလေးကြိုက်ဟာလေးကြိုက်နဲ့။အဲ့ကြားဒီညာလေးခရမ်းပြီးကိုအလုံးလိုက်နှက်စားလာတော့အရသာမရှိဘူး။ဒီမှာတခါလဲပြောထားမှာနော်။လေးလေးကြိုက်မကြိုက်တော့နောက်မစမ်းဒါပဲ။အဲမင်းညာဒီလိုနဲ့နှဲ့မောင်နေဆုံးပါတော့။ဒါပြီးတော့ဟုတ်ကဲ့ပါဟုတ်ကဲ့ပါ။နောက်မော်လည်းဘာဖြစ်လို့လေးလေးကြိုက်ကိုတော့တော့စားနာလဲ။ဟုတ်မယ်။လေးကြံသိစားကြည့်တနေ့တခြားလေးမိမ့်မိုက်နဲ့တူတူလားသိလားဟုတ်တယ်ဒါသူ့ရဲ့ဗီဇဟိုးဟဲ့ပတနာလည်းပါတယ်လေဩမမောင်မေးအောင်မေးမမောင်လေးကလေဒီရွာမှာပဲစိုက်ပျိုးရုပ်လုပ်တော့မှလာရင်မမြန်လေကျွန်တော်ကစိုက်ပျိုးမှာဝယ်ရတာလေစိုက်ပျိုးအလုပ်ပဲလုပ်မှာပေါ့ဒီရွာမှာစိုက်ပျိုးရုပ်စနစ်တကျလုပ်မယ်ပြီးတော့စိုက်ပျိုးနဲ့ပတ်သက်တဲ့ကျွန်တော်သိထားတတ်ထားတဲ့ပညာတွေအားလုံးကိုရွာသူရွာသားတွေကိုဝေမျှပေးမယ်။ကောင်းပါလေ။ဒါပေမဲ့မမမြန်ရငတ်မောင်လေးရဲ့ဘဝကိုဒီရွာကြီးထဲမှာမြုပ်နေမှာကိုနှမျောလို့ပါ။ဘာမှနှမျောမနေနဲ့။ဖေဖေနဲ့မေမေရှိမဲဆိုရင်မောင်လေးတို့ဝန်းတာနေမှာ။ဒီတော့မမမြန်ကလည်းမောင်လေးတို့ဂုဏ်ယူပေးလိုက်နော်။ကောင်းပါပြီရှင်။ဂုဏ်ယူပါလေဂုဏ်ယူပါလေ။အဲ့ဒီရွာကြီးတရွာလုံးပါလေပညာတက်ဆိုလို့ငါမောင်လေးတယောက်တည်းရှိတာအဲ့အတွက်လေမမကလေဂုံယူလို့မဆုံးပါဘူးရှင်ကဲမောင်ရေးနေနေကမတွေ့ရနေနေရှိပြီတော့မိဒီရက်ကမတက်လာပဲကောင်အရက်ထွက်မလာဘိုက်ပဲထွက်လာဘိုက်ပဲအဲ့နေသားမောင်မင်းကမနေ့ရက်ရောက်တယ်ဆိုတော့မရှိပါဘူးလားအင်းပြောသားနားချင်းတယ်မနေ့ရက်လည်းအထုတ်ချိုင်မင်းတို့ကြီးပြေးလာကြတယ်ပုံစံတိုင်းလေးငါမှခီးပန်းလာတယ်ပင်မနေအိမ်မှာပဲနေပါဆိုတော့ငါမှအောင်းနေရတာကွာဒီမနေ့တော့လေးလေခွင်းလေးကြည့်မယ်ဆိုတာထွက်လာဟိုလေခွင်းကြည့်ပြန်မင်းတို့ရှိလားမလို့ပဲဟိုင်းဒါနဲ့နေသားမောင်မင်းတို့ငကောဘလုံးကားရှိမလားအော်လာမလို့ပဲလာမှာမင်းမှရှိနေလို့ငါ့မလာရဲလို့ငါ့မှရှိရမဖြစ်လို့ဘာလို့ညောင်မင်းမောင်ကြောက်လို့ငါ့မောင်မင်းတို့နဲ့ကောင်ကိုကြောက်တယ်ဘာလို့ကြောက်တာလဲဟာညောင်မင်းမောင်ကလေငါ့တို့ညောင်ဖဲကြောက်တာမဟုတ်ဘူးတရွာလုံးအောင်ကြောက်တာကြောက်ကြတယ်မင်းညောင်တော့အေးကြောက်တယ်ဟုတ်တယ်ဘာလဲကွာဘာမှကြောက်စရာမလိုပါဘူးကွာမင်းတို့ကမင်းကလည်းမကြောက်နဲ့ပြောကွာမင်းမစိတ်ကောင်းတဲ့ခါကျရင်ကောင်းတယ်ကွာမကောင်းတဲ့ခါကျရင်အရန်ဆိုးတာဟုတ်ဗဇက်ကလည်းအရန်ကြမ်းတာကွာကြောက်ပြီးတော့ရအောင်မလိုဘူးမာရှိပါတယ်လာလို့ရပါတယ်ဘာမှကြောက်စရာမလိုဘူးဘာမှကြောက်စရာမလိုမလုံးနဲ့မင်းမလာခင်တည်းကမင်းမငါတို့နဲ့ခေါ်ပြီးပြောထားပြီးသားကွာအဲ့ဒါကြောင့်မလာရင်လားကြောက်လို့ပါကွာမင်းဟုတ်လေမင်းတို့ကမေးစရာရှိတယ်ဘာလဲအရင်တော့ကလေငါတို့တော်တော်တောက်နေကြတယ်ဟုတ်တယ်ထိုင်းတယ်ထိုင်းတယ်ကြည့်လားဟောကြည့်တာဗောမင်းကလည်းငါတို့ဖောက်တယ်ဆိုင်ကကြည့်တယ်အခုတော့တော့ဗလားဟမ်အာမုံအဲ့ဒါတော့မကြည့်ဘူးတော့မင်းမင်းမနဲ့အစင်မပြေတော့ထင်တယ်မဟုတ်လားမင်းမဆူလာဆူလိုက်ပဲကြောက်တယ်ငါမဆူလာပါလုံးမနေငါမငါပိုင်ငါရအောင်ပြောမယ်ဟုတ်တော့ဦးအရေးကြီးတာမင်းတို့နှစ်ယောက်လုံးကြိုက်တာစားကြိုက်တာတောက်ငါတကားထိုင်ဟမ်ကကပါလေပင်တကယ်ပြောရတော့မင်းမတို့မေတ္တာဝင်ယူရနော်ယူတယ်ငါပြတ်တာငါပြတ်တာကြည့်ရှင်းမယ်အဲ့ဒါဆိုလိုက်ပါဦးအောင်မယ်ကတော့ကပါပါအဲ့ဟာလေချွတ်ရတယ်ဖားချော်လေးပါရတယ်ဗျာရစားမယ်အဲ့ဒါစားဒီချင်းငချင်းပေါ်တယ်မင်းမိပြီမင်းရောက်ပြီမင်းတို့လေ60ငချင်းငချင်းမရှိပါဘူး60ခဏလေးဟေးငါတို့တော့ပါမပါဘူးကိုလင်းကိုခေါ်လာဟာကိုလင်းကိုလင်းကအရန်စိတ်ကားသွားတယ်နော်ကျော်ပြန်အပ်လာတော့စပယ်လို့ရှိဘူးလားမလဲမင်းတို့ကလည်းဟာငါဘာမှမစိန်ကားဘူးဘာမှလည်းမပြောင်းလဲဘူးအရင်တိုင်းပဲအဲ့ဒါဟုတ်တယ်နော်ဒီကောင်ကြီးကဘာမှမပြောင်းလဲဘူးအရင်တိုင်းပဲဗျာဘာမှမပြုတ်ပြင်လာတာမွေးတွေကဒီတိုင်းပဲဟုတ်တယ် original တိုင်းပဲမပြောင်းလဲဘူးညစ်ပြီဘာပြောနေကြရလဲမင်းတို့နှစ်ယောက်နဲ့လေအဲ့ကြောင့်စကားမပြောချင်ဘူးအမေသိပါတယ်ဟမ်ငါတို့ဘယ်ပြောချင်မှာမလဲကိုလင်းရောက်လာပြီဟုတ်ငါတို့ကပြောချင်တော့ကိုလင်းရောက်လာငါတို့ဘယ်ဖက်လောက်တော့မလဲအရင်တော့ကတော့ငါတို့ပဲနှိုက်ညင်းရေနော်တော့စကားလည်းလုံးလိုက်ပါကြိုးတော့လေလိုက်မစားဘူးဟာကြီးကိုလင်းကမျိုးကအချောလှလေးမြင်ပြီးတော့ကြည်ပြားရောလိုရွာသူတွေကိုမျက်စိတွေမမြင်တော့ဘူးအာကြည်ပြားကလည်းမျိုးကမျိုးသူတွေချောတာဟုတ်တယ်မှန်တယ်ဒါပေမဲ့မင်းတို့လိုရွာသူလည်းတဘွားလာနဲ့ချောရလာကြတာပဲလေလူတိုင်းမှာလေအလကူစီရှိကြပါတယ်ဟာရင်တော့စကားနေရဲ့ကိုလင်းကတော့အခုကြောက်လေတားလိုက်ရကြနာပဲတက်နေတယ်တက်မှာပေါ့ဟာ
ကိုလင်းဟိုတက်ကတူမလေးရင်းစားဘယ်နေရာတောင်ထားခဲ့လဲဒီမှာငါចောင်းတာနဲ့ငါအနိုင်နိုင်ရင်းစားလည်းမရှိဘူးရင်းစားလည်းမထားဘူးထားဖို့အချိန်လည်းမပေးနိုင်ဘူးအချိန်ပေးနိုင်ဘူးတဲ့ညုံလို့လားမညုံအဲ90ရာခိုင်နှုန်းလာတော့ယုံလိုက်ယုံလိုက်နော်အေးပါ90ရာခိုင်ယုံပါပြီယုံပါပြီအမေမစက်အမလီလမ်းမလဲခေါင်းမှာပိတ်ပြီဘာဖြစ်လို့ဟီလာတွေတိုက်နေကြတာလဲငွေတငယ်ချင်းတို့လိုစကားပြောနေတာလေမောငွေတငယ်ချင်းတို့လိုစကားပြောနေနေပါပန်ဝင်ချင်ကြည့်အောင်လေဒီမှာငါမောင်လေးကလေနင်တို့ပေါင်းနေကြရွာသားတွေတူတာမဟုတ်ဘူးဟင်မြို့အကြောင်းကနေပြီးမဟာဘွဲ့ယူပြီးပြန်လာတာသိလားဘာလို့ပြောနေရလဲဒါကျွန်တော်နဲ့ငွေတွေပေါင်းတဲ့ငွေတငယ်ချင်းတွေဟဲ့ဘာပြောရမှာလဲမှန်တာတွေပြောနေရလေนี่แม่นี่ไงๆๆเนี่ยแบบปังๆជីมาแบบปังๆอเมียนไม่รู้เปล่าเนี่ยล่ะหนูตอบมาบ้ารู้อะไรเปล่าเลยอ่ะฉันเงินตังค์เงินจริงๆฮะบ้ามาอ้านน่ะนี่จะไม่รู้ง่ามาดีมาง่ามาติดท้าบัวดิหอยอ่ะตะยวนลงอ่ะชื่อแกงมาเนี่ยง่ามาไม่โลจินเนี่ยหนูไม่ชีบูเนาะอกงงไว้หนูโลจินนี่จ้าล่ะติล่ะฮะง่ามาหนูมาตั้วไปปัญญาเต็นเนี่ยสร้าจ้องสาไปตัดลาล่ะบ้าดิกางมาเนี่ยมูยามายามะม่าหลองไม่ติบ่าวมะม่าหลองไม่ตัดป่าบูဟုတ်တယ်မှာအကောင်မလေးကိုလေးကိုစကားလာလာမပြောနဲ့လို့ကျွန်တော်တားနေကြတယ်အတင်းလာလာပြောတာသိလားနင်တို့လည်းငါ့မောင်ဟိုခေါ်သားဒီခေါ်သားမလုပ်နဲ့နော်မလုပ်ပါဘူးမဲဟိုဘဲမောင်မသွားစိတ်ချနော်ဘဲဘဲမောင်မသွားဆိုခုဘဲသွားမလို့အော်ဟိုစိုက်ကိနေလေလေဘူးနေဒီသွားကြည့်မှာသူတို့လိုက်ပြမယ်ဆိုတော့ခဏရွာလေးပတ်ကြည့်မယ်ပြောပြောညနေတော့စောစောပြန်လာနော်ငါမလေးငါမောင်ကူရတာတမျိုးဟိုကောင်မတွေကိုပြောရတာတမျိုးနဲ့အကျွေးကောက်ဘူးတော့နောက်ကြနေပြီသွားမယ်သွားမယ်ဟုတ်ပါဖြေးသွားတော့ပါဟာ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 အမလေးအိုးဟေ့ဟုတ်ကဲ့လေကွာထိုင်းကြီးကိုဘလို့တောက်တာလေလူလိုတောက်စမ်းပါကွာအော်မင်းတို့ကလေကွာဒီမှာငါထိုင်းငတ်နေကြပြီကွာမရောက်တော့အပါတောက်ပြရစေကွာအရသာရှိနေရအရသာရှိနေတာပဲလုံနေတယ်နော်နောက်လေးပါလေးကြည့်အောင်တော့ကြမင်းမကြီးလိုက်လာလို့ချင်းအကုန်လုံးပွဲကျမ်းပါနော်ဟုတ်တယ်နော်မင်းမအိမ်ကွင်းနေအဝေးကွင်းနေအလဲကွင်းနေရွေးတာမဟုတ်တော့စိတ်မတင်ဒီထိုင်းဆိုင်ကြီးကွာမြေလံပြေလံဒုက္ခငါတို့ကတော့ကြောက်တယ်ဟုတ်တယ်ကွာခုနပဲဟိုကောင်မလေးကြည့်ဟမ်ကော်လော့တာတချိုးတဲ့လစ်တော့တာဟိုကောင်မတလားပဲအေးမောင်မလေးမောင်ချစ်တာလေတရားလုံပါလေကွာသူချစ်တဲ့ချေအတ္တကြီးရဲ့အချေကွာရေရှည်ဆိုလုံးဝမလွယ်ဘူးမှန်ပါဘူးဟဲ့ကိုလေးဟာဟာအမလေးညစ်ချင်မှာပါလားလို့ကြည့်စမ်းပြောတော့ပြန်စိုက်ခင်းကိုသွားမှာပါဆိုမလေးငါမသိငါတို့လိုက်လာတာထင်တယ်နဲ့မဒီထိုင်းရေဆိုင်ကိုရောက်နေတာပေါ့လေဟာလားမမလေးငါတို့ဒီထိုင်းဆိုလိုက်လာတယ်မသိတော့ပါဘူးအမပြန်လေးကြောင်းလိုက်ခဲ့ပြန်ဘာကိစ္စပြန်ပါလဲငါနင့်ကိုလာခေါ်တာလေဟဲ့ကိုနေရนี่น้องงามมาท่าแหละนี่ทีนี้ซะงามมาขอมาลาบาเนี่ยสู่ล่ะโอ้ดีมางามมาหนูเจ้ามาปัญญาเต็มลาได้ปัญญาแท้นี่น้องโหลเช็ดตามาทะเยตามาไม่ถูกนี่น้องตอกฉินตอกงามมามาเพชรซีเนี่ยโหลโอจี้เจ๋ช่องเปียวเลยพี่ว่ามาหลูฤทธิ์ชื่อเลยแม่มาพี่ตรุตอกฉิโหลขอลาหมูจนตอกฉิโหลไล่ลาล่ะโอเคมาตบมามาเปลี่ยนจนไล่แกไม่เปลี่ยนได้หมูถ้าส่วนนี้ไล่แกคุณเชิญไล่แกล่ะโหแม่มาเฮ้ไล่แกมั้ยดาพี่ก็ได้ไล่แกมั้ยอะมาเปลี่ยนโกเล่ไล่สู่ไล่แค่น้องอันนะคงมาเปียวล่าคู่นูก็จะชินแล้วโอเคตอนย้อนเสร็จอันนี้ไม่เปียวผิดนี่เด็กก้มไหมล่ะนูเดียวเลยเจ็ดๆตะดีท่าเนาะโอเคโอเคมามาดิกอลูกอลกาเมียตอกออกนะดิกอเปียวซะเลยกูมากูชินอ่ะแม่ดูตอกเถอะနောက်တယ်ကောင်ငါလို့တော့အေးလေဒါလေးကောင်ကောင်းတယ်ဒါကောင်းတယ်ဟဲ့ဟာအဲအမလေးကောင်တောင်းမှမှာကွာမလေးကလေငါမှသူကြီးကိုစွပြောသွားကွာသူကအရင်အားနာလွယ်တော့တော့မင်းကငါတို့ပြောသားပဲမင်းမသိရင်မလွယ်ပါဘူးဆိုတော့ဒီကောင်ငါပြောပါတယ်ကွာဒီကောင်ကလေဘိုက်ကြီးတဲ့ချင်းချင်းတက်တယ်လို့ပဲဒီထရေကိုပဲတောက်ချင်တာတကယ်ကဖြစ်နေတာဟုတ်ပါမင်းကကွာဟိုဥပမာပေးရအောင်တခြားဥပမာပေးပါဒီဥပမာပေးပါနော်ဘယ်ဥပမာဝဲပေးပေးမင်းဒီပုံစံတိုင်းနဲ့ရှေ့ဆက်သွားမယ်ဆိုမင်းမလွယ်တော့မင်းမှမင်းကိုသူ့မျက်စိအောက်ကအပြောင်းခံတော့အဲ့တော့မင်းဘာမှလုပ်လို့မရတော့မင်းသွားပြီဟုတ်တယ်ကွာဟိုငါမှလည်းကွာဟိုတေဝါလုံးတော့ပတ်ပြီးရန်ဖြစ်နေတာတိတာဟိုရွာထဲသွားမယ်ဆိုရင်တော့မမျက်နှာတော်တော်ပူနေရပြီကွာမင်းစမ်းပါဦးငါမှဒီလိုဖြစ်နေတာတော်တော်ကြပြီ။အော်မင်းကပဲငါတို့ပြန်မေးနေတယ်။အဲ့ဒါမင်းမှလေကွာမင်းကပူသိမှာပေါ့။မင်းကလေကွာငါကမြို့မှာចောင်းသွားတက်နေကြားလာပြီလေ
ဟိုဒီတစ်ခေါက်ရွာကိုပြန်လာလေဟိုငါမကိုနည်းနည်းညာစိုးနေတာအာနည်းနည်းစိုးတာမဟုတ်တော်တော်စိုးလာတာသူကြည်လိုက်အမြဲတမ်းဒေါသတွေထွက်ထွက်ဒေါသတွေတော့ကြီးတယ်ကောဟုတ်ကွာအေးကွာငါမလေမလို့အပ်ပါနဲ့ဘာလို့တော်တော်ဒေါသကြီးနေလဲမသိဘူးအေးဝဲပြီပါလိမ့်မယ်ဟောထိုင်ထားလိုက်ပါကွာဟိုအခုအရေးကြီးရလေဟိုငါဟိုရွာမှာစိုက်ပျိုးကဏအသိလုံပါဆိုတော့ဒီလိုနေရာအကူကြီးလိုရဲကွာဘာမှပြစ်မထားနဲ့တော့ဘာကူကြီးပါတော့ကူကြီးရမှာဘောကွာတကယ်ကြီးရတယ်မင်းရတယ်ကူကြီးရမှာဘောကွာမင်းရတယ်ငါတို့တွေမင်းတို့တွေဆိုတာလေအခုမှပေါင်းလာမို့ဟိုငငယ်လေးကပေါင်းလာတယ်ငယ်ပေါင်းနေနော်ကူကြီးမဲစိတ်ချဘောင်းလဲလုတ်တက်တာဆိုဒါပဲအားရှိပါ့ကွာမင်းတို့နှစ်ကောင်ကူကြီးမဲဆိုငါတအားတော်ရှိပါ့အေးဘောကွာစိတ်ချတယ်ဟိုဘောတို့အားရှိပါအထိမ့်မနဲ့ထိုင်ရသွားတာဘောပေါင်းလဲဟုတ်ပြီမလုံးနဲ့လေစလာပါလက်ဖက်ရသွားတော့မယ်ပြောတာဟုတ်လို့ပါကွာလက်ဖက်ရစ်ဟုတ်မလားအော်မင်းမလိုက်မခေါ်လိုက်ဘူး။အဲအိမ်ကားပဲလို့။ဟောပိုက်ဆံလို့ဟောမင်းကဒီရွာကခိုးမှမရှိဘူး။ဟုတ်တယ်။ဒီရွာမှာဆိုရင်လည်းလေးလေးဆိုဆိုင်းလို့တော့ချိန်ပါဘူး။ကိုရှိလည်းဒီကောင်းရကိုရှိကဘာမှမရှိဘူး။ဟာဒီချမ်းသာလို့ပြည်ပြီးတော့ရှိပါလား။爹你把他弄到姑娘是哪里把他弄到三妹妹三妹妹我一家人来了八妹妹来就不用因为啥啊明天你们弟弟一个爹爹爹爸爸这个妹妹弟弟一个爸我不要了你来了我那边在那个三妹妹了爸妈妈弟爸妈妈不如多少妹妹爸你们爹没进来好吧哦哎哎爸爸你包啊。那是不是我妈妈都不会。哎哎干嘛弄着啊哦妈妈我都你你看毛衣修理啊来的。啊啊江边里的啊江边里的。起码几边你谁让我骗你啊你哪个让我骗你你啥你让我来的啊啊那时候骗你吧你那天来家嘛呗。妈妈不要来的都得给你养了没有。妈妈你爸妈哪来的我没表白你。几边你阿毛拿我哩，第六江边前面的青格木木交叉吧呢？阿哩阿毛第六白岗湾的嘛，都在跟那天那么好铺，比如阿毛啊悠悠路么好铺，嘛下坡呀塌塌，喏。你妈妈，阿妈毛嘛下坡呀呀下坡呀，怎么生意啥？怎么啥么第六烂的？怎么里边怎么脏？哦，里边脏嘞，墙里嘛多脏咯，地里嘛烂么脏嘞喏，多了。这边，找我们。找我家门路，想一想妈妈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 你你忙哩，过年呢不得了，月里洗的没没表的，阿公弄我哩，多大的钱呢？没哩，没豆腐，没蛋，没包子，没啥，毛椒没出表的，也把肉没选呢耶，阿六爷，六爷爹错了吧？哈，把给啥钱啊嘛哩？你妈哩哩在？罢了，这妈忙哩啊哩，哈哩月嘛说了些，表的在在那时间，这月搞嘛哩啊哩，这妈忙你没有送的，可不就啥呢家啦？这妈罗先先表来没？这月白搞嘛呢嘛？这妈忙丢的蛋呢嘛？天母白丢。都跑不住，信啦！信呢，信呢，没读呢，你们都说俺来没读吧不？他们你帮俺阿哥办呢，读呢来是吧哩？再提一个，隔里个啥的，我等那路，阿达那的哪里你的？一路阿没对不？哎，他妈咪呀！但你家嘛哩，过年俺没有对他的多大的哩，亲家不能包干嘛？俺们来吃手忙哩个，哈里呀，妈咪呀，因为我手干多嘛的，多手干嘛？你妈不让你录些嘛，说不要你的。干什么？我们哩多比毛的，那俺来原来多阿真多嘛。他呗。มันเนี่ยมูลนี่ล่ะเฮ้ยเล็ดเดียวๆๆเฉ็ดปี้ยัวแล้วมาแห่ไปอตินตุตุลูกก็ด่าไปสิฮึโอ้ลูกดิลูกดิไอ้จุ้ยโหอยู่ตรงอ่ะอยู่พี่รอเปลี่ยนมาเสร็จฉินจ้ะไลท์ดาวน์เนี่ยเองแล้วกูประสันน่ะกูมงอ่ะคันเอามั้ยสิ่งเนี่ยป่ะโหเฉ็ด
ဟမ်ညာ။အော်တောင်းစိန်။ဟေးညနာလည်းမကောင်းပါလား။အပြစ်လာလည်ထိုင်ပါဦး။ဒီလိုပါမမ်းမြည်။ကျမသမီးလက်မလေးလေ။အပြုတ်လေးပြပြီးတော့တဲ့အိမ်မှာအလုံးတယ်လို့တဲ့။အတိုက်နေစေဦးမတင်ထားတာ။နှစ်ပြန်ခွဲရမယ်တဲ့။အော်ဖြစ်မှာဖြစ်ရလိမ့်ရှင်။တနာပါတဲ့ကလေးမလေးကဝေဒနာခံစားနေရတော့မှာပဲ။ခံစားရတာပေါ့ရှင်။ရွာမှာလည်းစေကန်လည်းမရှိ။ဆရာဝန်လည်းမရှိတော့တိုက်နေစေဦးအယောက်ညာမေလို့
ဖဆိတ်ခံကတော့စိတ်ဖို့ဆိုတသိန်းလောက်တော့လိုတယ်။ကဲပါကဲပါ။အဲ့ဒီလိုတဲ့တသိန်းကိုကျမပေးလိုက်မယ်။အပေါင်ပစ္စည်းလည်းမထားခဲ့နဲ့တော့အတိုးလည်းမယူနေတော့ပါဘူး။ဒါပေမဲ့ငွေအစင်ပြေတဲ့အချိန်တော့ချက်ချင်းပြန်ဆက်ရမယ်နော်။ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါ။ကဲကြော့တော့တောင်းစီသမီးမျော်လေးလိမ့်မယ်။စိတ်ရောမြန်သွားတော့။ဘာလို့မိသားစုလဲကျမချမ်းသာပါလိမ့်ရှင်။ဒီလိုမကလည်းကြီးပေါ်တွတ်တွတ်ပါသေးရှင်။ပါတယ်ရှင်။ချင်းချင်းနေပဲဒုက္ခရောက်နေချိန်မှာကုညင်းပေါ့ကဲတော့တော့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အမမဒီရန်ထူးကြနေတာလားဟဲ့ဘယ်လိုလဲမလို့မဒီရန်လာနေဟုတ်ပါဘူးမမတော်တော်စေကိုအတိုးလဲမယူအပေါင်ပစ္စည်းလဲလက်မခံမနဲ့ငွေအလွတ်ချိလိုက်တယ်လေဩဒါတော့မောင်လေးရေသူကဒုက္ခရန်ရောက်နေတာဟုတ်ဟုတ်ပါပြီဟုတ်ပါပြီအခုလိုမျိုးပဲဟောဒီကကျွန်တော်မမဒေါသစိတ်မပါပဲသဘောပြုမနှောကောင်းတဲ့အပြုမှုတွေအများကြီးရှိနေပါသေးလို့ဆုတောင်းပေးလိုက်တယ်နော်လာလာနေသမားညာဝေကောင်းစားလာလေဝေဖဲသွားမလို့မမရွာတဲ့ခဏသွားဟာတော်ဟောလေမဟုတ်ယူပါအောင်လားအရတယ်မယူတော့ပါဘူးခုနေပြေးတာရှိသေးတယ်ဟောမနောက်မှာအောင်မောင်လေးညနေစာစားဖို့ပြီးတော့ပြန်လာရမယ်နော်မမမောင်လေးတက်ခင်းနေချက်ထားမှာစိတ်ချပါမမအမိပြန်ခဲ့မယ်နော်မမဆက်တာမျိုးပဲပေါ့ဘယ်လိုစဉ်းစားကြည့်ပါငွေတသိန်းလာရှိတာအဲ့တော့အပေါင်ပစ္စည်းမရှိဘူးအတူလဲပေးစရာမလိုဘူးဒီတိုင်းချီလို့လိုက်တယ်ကွာအဲ့ဒါပြောတာဗောမိငိုင်ကတမျိုးမဆိုမှတကယ်တမျိုးအမလေးတခါတလေပတ်စံလေးတောင်းလာကြည့်တာဟိုကဒံအိုးဒံွက်တွေလဲအပေါင်ပစ္စည်းပါတာကိုလေမချီတဲ့ပြဆဲဆိုပြီးငယ်ချုံးငယ်နာတွေပါပေါ်ပြီးဟောက်ထုတ်လိုက်တယ်လေဟုတ်ဗျာအဲ့လိုရာဟာတခါမှမကြုံဘူးနော်အမေဒါထူးဆန်းတာပဲနော်အေးဒါကငါတူလေးကိုလင်းကကြုံတောင်းကြုံတဲ့အချိန်လေးမှာမကြုံစဘူးကြုံလိုက်ရတာကိုလီလီကျန်ကတော့ဒါမျိုးတွေရိုးနေပေါ့အဲ့ဒါမျိုးတွေရတယ်အပြူကြီးတွေရဲ့စိတ်ခံစားမှုနဲ့ပတ်သက်နေတယ်ဟင်အေးအဲ့လိုအပြူကြီးတွေဆိုတာဟဲ့တော့မှစိတ်ကကနာငြိမ်နေလို့မရှိဟဲ့ကောင်နင်ဘာတွေလျှောက်ပြောနေရလဲဒီမှာငါလည်းအပြူကြီးပဲအမလေးနေမလုံးရှင်နဲ့ပတ်ရမ်းစရာမလိုဘူးဒီမှာငါအပြူကြီးဘက်တော့မှစိတ်ကကနာမငြိမ်ဆိုတာမဖြစ်ဘူးနော်တငယ်လေးဘက်တော့မှထောင်းမဖမ်းမှုဘူးအမလေးရွာရုံမလျှောက်တဲ့ဟဲ့မဟာမျိုးချလာပြီးတော့ဟာပေါ့ပါဦးလေးလေးကြိုင်တော့လည်းမကြည့်ပါနဲ့လေးကြိုင်ရဲ့ကြည့်ပါပဲပေါ့ပါဦး तू ပြောတာလေးလေးကြိုင်ပြောတာမဟုတ်ပါဘူးဟိုသူပြောတာတကယ်မိမကြီးပြောတာဟုတ်တယ်မလားဟုတ်ပါတယ်လေးကြိုင်ဟာဦးလေးငါရင်လုံးနဲ့မျက်ခေါက်ပါမယ်ငါလာပြီးတော့ဟုတ်ကဲ့တော်ပါတော့ကွာမင်းကလေးလေးကြိုင်စမနေပါနဲ့မင်းပြောတာရှိတာပြောအေးပြောစရာချက်ပြောဆိုလို့ရှိရင်အဲ့ဒီလို40ကျော်တဲ့အပြူကြီးတွေ啊လေသူတို့စိတ်ကိုသူတို့ဘတ်တော့မှအလိုကျတယ်လို့မရှိဘူးကွာပြီးတော့ပေါင်ဝင်းညုံလည်းဘတ်တော့မှအကောင်းမမြင်ဘူးတော့အဲဒါမဲ့တချို့ပြူကြီးတွေကြတော့ဘာသာရေးပဲကူးသွားကြတယ်အဲတချို့ပြူကြီးတွေကြတော့ကောင်းလေးငယ်လေးနဲ့လက်ပွန်းတင်းနေပြီးတော့ตายရသွားတတ်ကြရင်တော့အာဟောဟာမဖြစ်ဘူးဟောငါအဲ့လိုကငါမမကိုအဖြစ်မခံနိုင်ဘူးငါမလေအသက်40ကျော်လို့လေးဆိုမှအလက်ကြီးရှိသေးတယ်နော်လင်ကောင်းတောင်းအောင်ရနိုင်သေးတယ်ဟုတ်ကဲ့ဟုတ်တယ်ကွာမင်းမှလာလင်းယူမယ်ဆိုလို့ရှိရင်အနည်းဆုံး3လရောက်တော့ရတယ်ဟဲ့ဟုတ်ဟဲ့မမရဲနဲ့ပါ။အော်ဟိုမဟုတ်ပါဘူး။ဟိုငါပြောလား။ဒီ3လရောက်တဲ့ဟာဟိုတယောက်ယောက်ကိုခေါင်းခေါက်ပြီးယူလို့ရတယ်။ဟဲ့ဟဲ့ဟဲ့ပြောတယ်။ဒါကပြောတော့တာ။အဲ့ဒါဆိုလို့ရှိရင်ဟဲ့။မင်းအမကိုလင်ကောင်းတောင်းကောင်းတယောက်လောက်ရှာပြီးပေးစားလိုက်။အဲ့ဒါဆိုလို့ရှိရင်အခုလို့သူ့ရဲ့ကနာမငင်ဖြစ်နေတဲ့စိတ်တွေကမူမှန်တဲ့ဘက်ကိုပြောင်းသွားလိမ့်မယ်ဗျာ။တည်ငြိမ်သွားမယ်။အေးဟုတ်ပါပြီ။နင်းနေပေးစားတာဟုတ်ပါပြီ။ဘာမှလဲလင်ကောင်းတောင်းကဘာလို့ပေးစားရမှာလဲ။အာမင်းအလေကွာဖိတ်ကြည့်ပြီးတော့ကိုယ်တည်းပဲဖိတ်ပေါ်ကွာရိုင်းလိုက်ငါတက်ပေါ်လိုက်လို့နှာခေါင်းပြပါတော့ဘူးကိုလစ်ခင်းနေဆိုဆိုဘာလို့လဲကိုစကားပြောတာလောသားလို့ဟဲ့ဒီလိုပါဟဲ့ဟိုငါအကူဝင်းဝဲတယောက်ရှိတယ်ဘူးကမြို့ပေါ်မှာကကဟာနင့်ကဝင်းငါကတဲ့အောင်မလေးငါတူမကိုဇာတမန်းနဲ့မပေးစားနိုင်ဘူးဟုတ်ပါဘူးလေးကျန်လုတ်ပြန်ပြီးကျွန်တော်ပြောတာလေးနားထောင်ပါဦးဘာလဲအဲ့ဒါကကဆိုတာကတာကိုပြောတာမဟုတ်ဘူးဟာလေတက္ကစီအငားရင်တက္ကစီလေးထောင်လာတာ10သီးတောင်ရှိတယ်ဟာတစီစေဒီကိုထောင်နေတတိအဲသူငေါ့အနေနဲ့ပြောတာတခုချီဟာအဲသူအိမ်အောင်ပြုတ်မယ်ဆိုလို့ရှိရင်နဲ့မလောပြူတဲ့တောတူပဲသူတွေးမယ်တဲ့အဲ့ဒါဆိုကွက်တီရောသူပါကြည့်တယ်လေပြီးပြီနော်တကယ်လေဘယ်လိုသဘောရလဲစိတ်ကြည့်ပါအ
င်ပြေမပြေဆိုတာကအဲ့ဒီတက်စီမောင်းတဲ့အကောင်ကိုမဟုတ်ပါဘူးတက်စီထောင်းတာထောင်းတာတက်စီပိုင်ရှင်ဆိုတဲ့အကောင်ကိုတွေ့မှမြင်မှလေးလေးကဆုံးဖြတ်ပြန်တယ်ဟုတ်အခုလေးလေးကြော်ဒီခေါ်လိုက်မယ်လေးလေးအေးအဲ့ဒါဆိုခေါ်မှဆိုတဲ့အမြန်ဆုံးခေါ်လိုက်နော်အဲ့ဒီအကောင်ရောက်လိုက်ငါအရင်စမ်းကြည့်မယ်မဟုတ်လေစမ်းမယ်ဆိုတာကသူ့ရဲ့ဥပဒေဥပဒေသွားဖို့နားဖို့နေဖို့ထိုင်ဖို့ပြောဖို့ဆိုဖို့လေအခုလေးလာအောင်ပါဟောဒါပြောတာရတယ်ရတယ်ကြိုက်တယ်လို့စမ်းအေးဒီပိုင်းလို့အမြန်ခေါ်လိုက်အဖုံးလန်းထိုးလိုက်မယ်ဟိုထိုးကျင်တာနဲ့ထိုးရောက်လာပြီတာပဲစိတ်ကြပါဦးလေးကမျိုးကြဆိုကြအောင်နော်哎巴萨哎妈妈没事了哎呀你得是一家你啊呗တရားရည်တာရောက်နေတဲ့အတိုင်းပဲ။အေးငါတူလေးရေရွှေစိန်လွတ်လပ်ရေးလေးရတော့တို့တူရင်းနဲ့လွတ်လွတ်လပ်လပ်ခန်းစားတဝါကြီးခန်းစားတက်ပြောငါတူလေးဘယ်သွားခြင်းတော့လေးလေးကြံရတော့လေခမင်းတောင်မချက်တော့သူ့ဟာသူစားခြင်းတာစားလိမ့်မယ်။ဟာတို့ရွာကိုလေးကိုလေးဟဲ့ကိုလေးဟာရောအဲ့တော့တည်းတည်းအိမ်ထဲမှာမမြန်ကြီးလားမရှိဘူးမရှိဘူးအော်မရှိဘူးလေးတော့ဒီမှာတို့တူကြီးနေအခုလေးမှလွတ်လပ်ရရလို့ပျော်မလို့ရှိတယ်နင်တို့ကဘာသာသနာလာချက်တော့သွားကြစမ်းဟောလေးလေးကြံလေသာသနာဖြတ်မလို့မဟုတ်ပါဘူးသာသနာပြုမလို့ဘာလဲအဆိုဒီတို့ကဟိုရွာမြောက်ကွင်းကငါအတော်လေဆုံးသွားလားညာဆုံးသွားလားဟာတို့ကောဟိုဘယ်နဲ့ဆုံးသွားမှာလဲအလူလုံးမလို့ဗျာဩမသိဘူးနည်းဟာလေဘာဖြစ်လဲငါတော်ကตุ้มีดิโอရှင်ပြုအလူလုတ်ဝေးမလို့ပြီးတော့အလူကလည်းกว่าဟိုရွာလုံးကျုပ်မိโกတိတ်ကျွေးมากว่ะအဲ့အလူมากว่ะဟိုဒိုးဘက်ဝိုင်းလေးထဲ့မလို့အဲ့ဒိုးဘက်ဝိုင်းလေးမှာဟိုဥရှိဦးနဲ့ဒုံမိုးလေးထဲ့မယ်ဆိုပြီးငါစဉ်းစားလိုက်တာกว่ะအဲ့ဒါငါငယ်ငယ်တုန်းကလीမင်းမှတ်မိရဲ့မလားမင်းကဥရှိဦးကလीဒီကောင်ဒုံမိုးကလीဒုံမိုးလေးအဲ့ဒါလေးတတိယပြီးမင်းငါတို့ကပြီးပါกว่ะเนาะဟုတ်လीတိရည်ဒါပေမဲ့အဲ့ခလေးဘွားပါလေကွာအခုနိုင်ရမကောင်းပါဘူးဘောမင်းရလေကွာငါဒုံမုကပါလေကွာငါတို့ငယ်ဘွားလေးပြန်ပြီးတော့အသက်သွင်းတဲ့အနေနဲ့မင်းကဥရှိရကငါဒုံမုကပဲဒုံမုကပါပဲနော်ဆိုတော့ဆိုတော့ကောင်းတယ်ကွာဟဲ့ပါကောင်းတာအမလေးဘာကောင်းတာတော့ဒုက္ခပါပဲအမလေးဟဲ့ဟိုကောင်အသက်သွင်းနေတဲ့နောက်မှာသွင်းအမလေးငါတူရဲ့ကိုအမမိညာအကြောင်းလဲသိရသားနဲ့အမလေးငါမောင်လေးမဟာဘွဲ့ရတဲ့လူကရွာလေကောင်ရှောက်ပြီးတော့ဥရှိရကလည်းဆိုပြီးကလောတက်နေမှာရကြော်ကြော်မကောင်းပါဘူးအမလေးမကပါဘူးအမလေးမနေပါဘူးညာညာတို့မကောင်းပါနဲ့ဒီလေးကြာလေကိုမဟုတ်တာလုပ်နေမှာမဟုတ်အဲ့လူတက်ကူကြီးရလေတွေးကြည့်ကုတော်ရအောင်ဟုတ်ပါပဲလေးကြံပြီးတော့လေးကြံဘာမှစိတ်မပူဘူးမမမြန်နေပြဿနာဖြစ်ပြီဆိုရင်လေးကြံရှင်းလိုက်နော်အေးဟဲ့ငါကောင်းမလွှတ်လိုက်တာလားအဲ့ကိစ္စလေးမင်းတင်ဒုက္ခပါပဲမင်းလေးဟဲ့ဘိုးတော်မိလောင်တော့မှာပါပဲမင်းကမယ်ဆိုလို့ရှိရင်ငါတို့ဇက်တော့တိုက်မှာဖြစ်တယ်နော်ဟုတ်ပဲနေတယ်မနက်ပြန်မနက်မနက်ပဲဒီကောင်လေးမှာဒုဘဝါနဲ့ဇက်တိုက်ရမယ်အားတိုက်ရမယ်ဒုဘဝါလေးနားလေအေးအေးမရောက်တော့အဲ့မနက်ပဲလာခဲ့တော့ရအောင်စီစဉ်လာရအေးစီစဉ်လာအောင်ကောစီစဉ်လာဟဲ့ဟုတ်ပြန်ရည်လို့ကနော်ဒါတော့ဟဲ့ကောင်လေးအောင်မလေးအမလေးကာလာနာတဲ့ရင်စိုးတွေအမလေးသူတို့ဘက်ကတေချာနေလိုက်ကြတာဘလုံးမကိုတားမရတော့ပါနာဒုက္ခပါပဲအမလေးလွတ်လပ်ရေးလေးမှရမယ်မကြမ်းနဲ့ငိမ့်ချမ်းမှုလေးမှရမယ်မကြမ်းနဲ့အခုရင်ပြိုကွဲပြီတော့ပြီအပြင်းလည်းမသွားတော့ငါငါဟင်းပြန်ချက်တော့မယ်အမျိုးမျိုးပဲအပြင်းသွားမယ်ဆိုမသွားတော့ဘူးလေလွတ်လပ်ရေးမရတော့ပေါ့ပြီအဲ့ဘော်လေးလေးကြောင်လေးမိမစိတ်လို့ပြောတာယောက်ျားကြီးတယ်မစိတ်ကကောက်နေတယ်ကိုယ့်အောင်သွားတယ်ဟွန်းနေဟာကအော်ကြီးရဲ့ကျင်းနဲ့မျက်နှာကလည်းစူးပေါ်လို့ဘာဖြစ်လာလဲနားတို့ဘာဖြစ်ရမှာလဲလေးလေးကြိုင်တူလေးအမလီပညာတတ်ပြီးတော့အချက်မရှိတော့လို့ကိုလုတ်လာတယ်ဟင်နော်ကိုလင်းကလူသွားထဲမှာခြုံတိုးလို့လားဟုတ်တယ်ဟောမဟုတ်ပါဘူးအဲ့ကျတော့ပုံစိုးနေတယ်ဒီမှာဘာလဲထောင်ပါလေဦးရွှေရုပ်ကကမလို့တဲ့ဒီဟာလေအကတော့တိုက်နေတယ်လေးလေးကြိုင်ရဲ့ဟမ်မောင်လေးနင်အချက်မရှိဘူးလားမမအချက်မရှိတာကျွန်တော်မဟုတ်မမတော့ဘယ်နဲ့ဗျာလူကြိုင်တော့အော်ဟစ်ဆဲဆိုပြီးဆွဲခေါ်လာမမမရှိတယ်ကျွန်တော်ရှိတယ်ဗျာယူရဲမှာကျော်ဘယ်လိုများပြရမှာဟာမင်းပြောတယ်လို့ပြငါအမှန်လားပြောတာပဲကဲမိ냔ငါပြောပါဦးမယ်အခုကိုလင်းလုံနေတာကရက်ရေးရွာရေးနောက်ရှင်းပြနားသွားတယ်ဟိုကြော်စိမ့်တို့ခမောင်ပြတို့ကကုရွှေရောက်ကဆိုလာခေါ်လို့သူသွားကြတာလေဒါကောင်းတယ်လို့တော့ကုသူတော်ရပါသေးတယ်နင်ကမောင်လေးကိုချစ်တဲ့စိတ်နဲ့အခုလိုဘုံတိုင်းကျဲတော့လေကုသူများလည်းပြီးအကုသူတော်ရပါနင်ငယ်ကြီးမယ်အမလေးအာအိုးစရာပဲကြည်စမ်းမအောင်တူမာလေးဘက်ကလည်းလိုက်ပြီးပြောမလားအောင်လေသူ့တူဘက်ကလည်းပြီးပြောနေတယ်ငါကဟုတ်တာတွေပြောတာပါအေးဘာဟုတ်တာလဲဒီမှာကိုလင်းနင်ကဒီတစ်ချိန်တော့ခွန့်လွတ်လိုက်မယ်နော်နောက်တစ်ကြိမ်ဆိုလုံးဝမရဘူးအဲ့ဒီအလှူပွဲမှာလေနင်လုံးဝမကြဘူးမဲ့ဟဲ့ကိုလေအိစာတေးလာမှာကိုလေမြန်မြန်ယောက်ျားယောက်နာပေးစားတော့မပူနဲ့လေးကြိုင်မပူနဲ့နော်အမမျိုးကလေတက်စီအုံနာလာလို့ရအောင်လေတခါတော့ပေးစားပြလိုက်မှာလေးလေးကြိုင်ကြည့်လိုက်မှာအေးအဲ့ဒီအုံနာဆိုတဲ့အကောင်ကလေရောက်ပဲမရောက်နိုင်ဘူးရောက်လို့ရတော့လေငါရေးကြည့်မယ်ငါကြိုက်ရင်ငါအတော့ပဲဟောမပေါ့တူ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 လာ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 ဟော
ကျောင်းလာလေကအုန်းနာပိုင်ရှင်ငါကိုလေချစ်ကိုကိုမောင်းနဲ့ဟာရောပါဘူးကိုရတော့ဝမ်းတာလေကြာငါနဲ့ပြေးစားမယ်ဆိုရင်မင်းမောင်ပမာဟုတ်ပါဘူးရှေ့အောင်အာမိမယူရင်တော့မတော်ဘူးလေတော်သူပဲယူမှာအဲ့ဒါကြောင့်မို့မျိုးကနေစီကိုဝင်မင်းတို့တော်ရုံငါရောက်လာခဲ့တာဟဲ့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 
ไปแล้วมันตาไล่ตาจะซูมไปกูมีเดียวได้ช่องมาเลยสิตึ๊ดๆบ้าเปล่าเลยบ้าเปล่าเลยเอ๊ะลืมหมดอ่ะช่องมาเลยดีมาไม่เต็มไม่ชิมมาดันน้ำไม่ชิดน้ำมันก็จ้ายๆเนี่ยมาท่าช่องมาจ้ายๆบ่ครับเฮ้ไอ้อาช่องมาจ้ายๆเลยอมเลยลืมหมดยายาซะๆหึมดีมาแต่ขาได้เปล่าเลยมั้ยเนาะโดบัวมาอเต้นาซุงเนี่ยมาไจ้ซุงสกาก็ไอ้ไอ้ช่องมาโซดาเว้ยเฮ้ขมังเนี่ยหาเนี่ยเรางาเราก็ผิดมั้ยไม่เท่มั้ยจะเจอเด้ฮะไปหาดิมาไม่ดีเฮ้ไปตรงเลยเออมาลามาอดอเวมาเปียละเนี่ยโหไม่เสร็จไปโหดาเทมောင်ญูเนี่ยอโกเลยโหยางงัวนี่โหเจนเราหยัวลาเลยฮะโหชิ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 กุกุชิกุกุมาฮะเนี่ยพี่ดาเมมาเนี่ยโหมามาเนี่ยตุยอ่ะวันตาเลยเปียมามาเนี่ยดูต้อตูโซไปแม้ชิกุกุหมองรู้เนี่ยญูตูเนี่ยแท้โปล่ะดาบาเปียญูเลยชิกุกุมาเมมาอยู่เลยมโนอยู่เลยต้อตูก็ไปอยู่มาเปียบาพี่รู้เลยซะรอတော်သူဆိုတော့ထားရနေစေရသွားစိတ်ပြေစုမရှိဘူးဗျာဘလို့ထတာနေတယ်ဗျာပြီးတော့လေချစ်ကိုကောင်မမျိုးမတက်စီ10စီးတောင်ထောင်ထားတာဗျာစိတ်ပြေစုကတနေ့တနေ့တော်တော်များတာပါဗျာဟလာဟောဟောဒါနေတစိတ်လောက်လေရှင်စကားပြောရင်ကိုယ့်အကိုလေးချစ်ကိုကောင်ချစ်ကိုကောင်ချစ်ကိုကောင်အဲ့လိုထည့်ထည့်ပြောတာမပြောပဲနေလို့မရဘူးလားကျမနားထောင်ရနားတွေကလောလာဟောမမရဲ့ဒါအစမို့လို့ပါဒါဆိုပြင်သားရသွားမှာပါဗျာမမเออได้ล่ะแล้วพลิบไปตัดตัวเลยมาล่ะนะๆๆๆโหโหมามาเนี่ยแล้วพัดตัดตรงมั้ยล่ะแล้วพัดตรงมั้ยส่วนสีดิอายไม่แท้เนี่ยเนาะสีอ่ะหลุนแล้วไม่แท้พี่တော့สีซ้าโหลแล้วอาตาไม่ผิดพี่တော့เจ้าหมายเนี่ยไม่ยินยุบป่ะชิกกูกองมิ้วมาส่วนเลยสีอ่ะซีนโหจี้ด่าป่ะอ๋อพี่တော့เลยโหอโซจောက်แท้มั้ยส่วนเนี่ยเนาะโหอายไม่แท้เนี่ยอโซจောက်ตุงะจောက်ตุสุดาเลยหลุนแล้วไม่แท้ป่ะเจ้าหมายด้วยไม่ยินยุบพี่တော့โหชิกกูกองมิ้วมาส่วนเลยบะซุนจောက်อ่ะซีนจี้เลยป่ะย่าชิโอตัวแล้วพัดตรงจุ๊บมั้ยบะซุนจောက်จุ๊บมั้ยเปียวเนี่ยเลยโอ้ด่าดีโลบาเปียโหชิกกุกกุมองเนี่ยเล่แทบปีโลญูมาไล่เนี่ยอศีเปียวตะคาเรจูเปียวท่าล่ะบ้าบ้าရှင်เนี่ยเล่แทบปีโลญูโอไล่เนี่ยหละมันไม่เลยมาสู่ตองสู่ตองရှင်เนี่ยไล่ไม่เลยได้มุရှင်โอเนี่ยเล่ไม่ทันได้ရှင်โลหนูญูเนี่ยดิตะตะเนี่ยน้องเซ่ตะไม่เซ่ซามาท่ามาอจูตองเกล่าเป็นบ้านนี่โอ้โหเยซูตะมิซ่าเนาะมาเนาะเนมาเรตองๆมาโหหลูหาเนี่ยน่าช่วยตองมานี่เลยเนมาโองาไม่อยู่ไหนเนาะเนมาတော်သူဆိုပေမဲ့မနှောမဖြူဘွာပြီးတော့အတုံးဖြုံးလဲကြီးမဲ့ပုံဘွာမင်းမောက်ငါယူရင်စီးပွားပြက်လိုက်ဟာမလေးထိုးလိုက်တဲ့မျက်စောင်းလည်းဟဲ့ငါလည်းပြာကြသွားပါမယ်ဘလို့ဖြစ်တာတော့လေကလေးကြီးထိုင်ပြီးတော့ဘလူးမှာတံမြာတိစားပြီးဝင်းချုံနေတဲ့မျက်နှာကြီးဘာဖြစ်တာဘာဖြစ်ရမှာလဲလေလေးကမကြက်တတ်တာလေမနှက်ကကိစ္စဖယားကြီးငါ့ကိုဗာများပါလေဟာလေလေးခေါ်လာတဲ့လူလေအမလေးလူကိုပြောလိုက်တယ်မြတ်အပေါ်စီးရအဲ့ဒါလေလေးပတ်ပတ်ဝင်းမပြောပေးဘူးဘေးပြောင်းမှမသိဘူးဟာငါလည်းအကောင့်မှလို့ခေါ်လာတာပေါ့ကြီးအကောင့်ကဒီရောက်ခါမှာတလွဲတွေဖြစ်တော့တာလေအောင်မလေးငါကလေကြာကြာနေအဲ့ကောင်ငါပတ်စံတဲ့တွေ့မှဆိုတော့ငါမနေတာငါလည်းပြောတာအချောင်းမှားတယ်ဟုတ်ပါပဲလေ။ဟဲ့နင်ကပါလူလူလူပါပေါ့။အောင်မလေးတက်တက်လုံးချက်တွေ့လာတာလေစော်ကားလိုက်တာလား။ဟဲ့ဟဲ့လာပါလာပါ။လာပါအောင်နော်။ဒီမှာနောက်တစ်ခါကိုလေကိုဖြစ်ချင်တာလေကိုဟာကိုလုံနော်။ငါ့ကိုဆော့ဆက်ပြီးမထက်နဲ့။ငါမပါနိုင်ဘူး။ဟွန်း။ဟုတ်ပါလေမမရေ။ကျွန်တော်ကလေမမကျွန်တော်ဟိုးငငယ်လေးကပြူပြူချွေချွေဆောက်ရှောက်ခဲ့တာဆိုတော့မမအဆင်ပြေပါစေတော့ဆိုပြီးကျွန်တော်တို့ကစီစဉ်လိုက်တာ။စီစဉ်တော့မောင်းဝိုင်းတော့မမတို့စီစဉ်တာမောင်းတော့တော်စမ်းပါ။ဒီမှာငါတည်းဘာမှလာပြီးစေတနာထားနေတယ်ငါဒီကိစ္စနဲ့ပတ်သက်ပြီးတော့လည်းဘယ်တော့မှအောင်မြင်မှမဟုတ်နေလို့စူးစမ်းလဲနော်ဘယ်တော့မှလည်းလိမ့်ညူမှမဟုတ်ဘူး
မမဘွားမှာလေမမမောင်လေးကိုပေးထားတဲ့မြစ်တာလွယ်ဘာမှမရှိဘူးဘသူ့မှာလည်းခွဲဝယ်မပေးနိုင်ဘူးနောက်တစ်ချိန်ဘက်တော့မှမကြိုးစားနဲ့ငါလုံးဝမကြင်နိုင်ဘူးကြောက်လာဟေးဟဲ့ကြည့်မင်းနဲ့ပြောသွားတာကြားတယ်နော်မိညာညာလေးသူ့မှာရှိတဲ့များအချစ်တွေအကုန်လုံးကိုသူ့မောင်လေးချစ်တဲ့မောင်လင်းပေါ်မှာပဲပုံတော့ချစ်တာသူ့ဟာနဲ့သူတတဲလုံးကြည်ကျင်နေတာကြီးငါပြောတော့ကြီးဖက်ပြီးပြင်မဲ့ဟာအောင်မလေးမသိရုံနဲ့တော့လေးလေးရတော့ဘာလေးလေးလဲဟဲ့ငါညတာခမင်းချက်အောင်မယ်นี่ตีท่าบ่ล่ะง่าหมองอ่ะนินโลโลยวาดีเลยตั่วบ่เข้าไอ้เด้อนินแตกท่าเนี่ยปัญญาเนี่ยมูยามายาเนี่ยง่าหมองไม่มีซะมาเนี่ยสารแลเนี่ยแหละไม่ขึ้นมาเนี่ยโซเล่ทีนี้อ่ะซะไปนินแตกหาเนี่ยตังเงินชิ้นซินอ่ะเป็ดไปแล้วก็ล้ํามาด้วยนะง่าไม่นึกซะเนี่ยฮะตั่วไม่เปล่าเนี่ยมะลีต้องไล่ด่าซอยอ่ะไอ้โลสกาเนี่ยก็เปล่าเส้นนะบาฮึมมามาดีปုံซันไหนเสร็จลงเลยมั้ยโซเล่ตื่นดีออกมาหนีลงอย่างมาไม่ถูกหรอกดียวาดูเลยตั่วบะลุเนี่ยเป็ดมาเลยพี่ใช่มั้งอะม้าอูเนี่ยเปลี่ยนเบียวตัวไล่ตาตูก็တော့မဟုတ်ကောင်းမဘက်ကပါနေလိုက်သေးတယ်အဲ့ဒါပြောတာပေါ့မဘက်လိုက်ပြီးမိုက်ဘက်ပါတယ်ဆိုတာဟေ့ကိုလေးဒီဘာဖြစ်နေရလဲအဲ့ဒီကစားနေဟာစိတ်ညစ်နေတာစိတ်ညစ်နေတာဟုတ်တယ်ဒီဘာဖြစ်လဲငါတို့ပြောပါအောင်ကွာရင်လေးပါဖြွင့်ပါအောင်မင်းရတယ်ဘာဖြစ်ရမှာလဲကွာငါမမကြောက်ဘောငါမမကြောက်မင်းမဘာဖြစ်လို့လုံးဟာမင်းတို့ပဲစဉ်းစားကြည့်ကွာရွာထဲမှာလေငါနဲ့လာစကားပြောတဲ့မိန်းကလေးတွေအားလုံးမတူတူမတန်လို့ဆက်ဆံတယ်ဟာကျောင်းတော့ကွာဒီမျက်နှာရွာထဲမှာဘယ်လိုပြရမှာလဲကွာဟာဒီမမတယောက်ကွာမင်းရဲ့ယောက်ျားရွာကအေးတာပဲအာဟေ့ကိုလေအဲ့ဒါလွယ်တယ်လေကွာမင်းရဲ့အိမ်မျက်နှာစားမှာအမရောင်းရရှိသည်ဆိုရဲဆိုင်ပုံလေးရေးပြီးချိန်ထားလိုက်အဲ့ဒါဆိုပွဲသိမ့်ပဲနော်အဲ့ဒါမှာဝယ်တဲ့လူမရှိဘူးဆိုလို့ရှိရင်မင်းစဉ်းစားနေထည့်ပြီးတော့ကြောင်ညာလိုက်အဲ့ဒါငါလုံးတီးသွားတော့ကိုလွယ်တာပေါ့နော်မင်းတို့ငေါ့လေအကြံကောင်းပေးခြင်းပေးနော်မဟုတ်ကဟုတ်ကအကြံနဲ့လာမပေးနဲ့နော်ပြစိတ်ညစ်နေရတယ်အကုန်လွှဲရောမယ်ဒီလိုဟုတ်ပါပြီပြည်ပြည်လုပ်ပါငါတို့ကမင်းစိတ်ညစ်လို့ပြောအောင်စတာပါအဲ့ဒါတော့တာပါမင်းရတယ်ဟိုအဲ့ဒါဆိုရင်ငါအတီးပြောမှာကွာငါမှာအကူဝမ်းဝက်တယောက်ရှိတယ်ကွာตัวสายเสียดีกว่าเราไปสาลายิ้มมุโลเด้ปรุโรผ่มมุ่งลืนลิผ่มมุ่งลืนอะเมียตะค้ามาไม่ยาวบ่กว่าเมียเนี่ยแหละกว่าผ่มมุ่งลืนยิ้มมุ่งดิไม่จ้าบุล่ะอ๋อยิ้มมุ่งแล้วจ้าบุเด้อ้าล่ะล่ะเนี่ยสายเสียส่งเนี่ยอธิไม่ทีนะเนาะคู่มีตาจูอ่ะยังปี่ส่งล่ะกว่าอะเนาะไม่ปี่ส่งเลยขอไว้กว่าง่ามาเนี่ยไปด้วยล่ะจ่ายลูกตะค้าแล้วไปซะไปเลยมั้ยอ่าโอเคถ้าสมมุติดีกว่าลาไปซอเนี่ยเมม้าเนี่ยตัวเนี่ยตุ่ยเลยอ่ะงาซีซั่นไล่มั้ยเนาะกองตัวอเมียนซ้อมน่ะขอไล่อเมียนซ้อมน่ะตุ่ยไปไล่ฮะพี่ไปซะไล่อ่าโอเคเมียนๆขอไล่ดอกเอ๊ะเมียนๆเมียนๆมะลีง่ามาเนี่ยทีนี้จะมาแบบชูๆซะๆม้าม้าบากิสาลั้นชอบถั่วบ่ขอเนี่ยอ่ะเหรอม้าม้าไอ้มาลีจ้วยซินนี่ตั้นลั้นทาแก่น่ะบ่พี่ได้บุอ๋อมะมะตะนี่ๆไอ้อจุ้ยซินเนี่ยแม้ลงในชะเลยไล่ไปดิเลยไข่เนี่ยย้านี่จ่ายฉิวออกมาสิฮะงงบ่ดิชะบ่ตาอูชุบไปเอาตาฮะกูจะด่าเร็วกว่าอ๋อตัวด่ามาเกลอด่าได้เอากูอ่ะเลยเดี๋ยวไปกู้ซื้อละฮะกูเลยอ้ามาแล้วมาเว้ยเบ้ทวาจะมะรู้แหละอ่ะนาวนี่กว่าตัวละไหนนี่ดาวละไม่ละตามเอา
ลาวาลาวาลาวามาลาวามาเฮ้ยหมอคงไปไปได้ครับทําไมไม่อเส้นนี่มั้ยไปมาถ่ายเก็บฟ้าตอกจ้ะเออแล้วเฮ้ยไม่ป่ะตอกมั้ยอีอเส้นไปตอกมาละปုံมาละปုံมาละกว่ากูเนี่ยปုံมาดูปုံมาดูว่าเย็นนี้เย็นตาเฮียๆโอ้นี่ลิกูลิ้นเนี่ยว่าเนี่ยไม่เสร็จไปเอาแม้ถ้าเจ้าเนี่ยกูโหตะวันกวยยางกูมานี่ล่ะกูตุ่นน่ะเมียมองๆล้วยเนี่ยหูซ้ายเสียเนาะตู้เนี่ยกะหลองน่ะเมียก็พุ่งมุ่งเลยยิ้มหมดฮะพุ่งมุ่งเลยยิ้มหมดโอเคโหตุ้ยอ่ะวันตามาเนี่ยโอเคโหถ้าเนี่ยโหอกล้วยกะหลองน่ะเมียซั่นน่ะเนาะพุ่งมุ่งเลยสอบาลุอะลุกะหลองน่ะเมียปี้ได้กูถ้าดีโหลชื่อเนี่ยนี่เลยอ่ะแกหลูตลอดเมียๆอ่ะก้าวเหมมาผิดตีนี่แหละเจริญล่ฤเจ้าก็ซาพั่วจ้ะมิ้งๆฉะเราเนี่ยเน้นบิยัดตีนี่แหละมีหลัวบ่อ่ะพุ่งมุ่งเลยเหรอ ดูมาซะมาไปอ่ะมิมิฉันเอามากั้นนี่เลยดีผ่มม่งนี่ปะดูมาไม่สิ้นซะอย่างอะกูว่าไอ้ผ่มม่งนี่กูกုံปุ๊บพี่တော့ผ่มม่งเลยยิ้มหมูลูกกูกูอมีไปอ๋อก้าวเลยโอ้ยยิ้มหมูอมีหมูซะยิ้มมันเนี่ยทีเนี่ยแล็บปอดตามมาเลยอ้าวไอ้ดูดิลูกแล็บปอดตามมาเลยกูซายี้ดิอ๋อกูว่าเนาะยางมาไปนี่ดิอ๋อกูยางมากาดิจัดเลยมะ ก้าดิจัดတော့ตั้วลาได้แค่ๆอ่ะเส้นไม่ร้องเลยเส้นไม่ร้องโอเคเออดีก้าดิเนี่ยมานี้นี่ไม่จากันเวรล่ะเนี่ยนี่ไม่หมูรอดเลยสรุปกูอ่ะอึ้งน่ะไม่ปี้พี่หรอผ่มม่งเลยยิ้มหมูโอ้ไม่ส่องนะดิโลไม่ส่องนะดูดีพี่น้องไปได้ล่ะเออทั้งเนี่ยทีนี้มาเลยอ่ะซาริบาริผัดน่ะวาทนาป่ะลงออกวาทนาไม่ได้บารู้สรุปเลยจม้าอ่ะดิเนี่ยอจุ้ยซีนนี่หมั่นเนี่ยนะไม่อ้าวชิ ไอ้เหรอดิโหซาผัดตาได้ซาลูกชิงจม้าไอ้อจุ้ยซีนนี่ผ่าตาจี้อ่ะจม้าปูมาตาเออตะโมออกมาอตูนี่พี่เตี้ยวเนี่ยเตี้ยววาทนาให้ไม่ดูอจิ้นเสียจริงไม่ดูสรุปจนเราน้าเลยว่ะเอ้มันมีอะไรเหลโกชุ่ยแช่พี่วายเอ้ด้วยยงกั่นหลุ่ช้าเนี่ยได้สรุปเลยจนเราตะโบบอกว่าเฮ้ดาใบแม้ซาไม่ผัดได้ตัวอ่ะอติปัญญาแม่ลูไม่ปีต้าได้ลูลูกสรุปพา เออเสียจะมาลูไม่ปีตาอูหลุบอกจังนะซาเล่ไม่ผัดได้มั้ยจม้าอติปัญญาแม่ไว้โอ้โหโมบ่มาไว้โหจะเจ้าก็อะหลุสู่ลูกเราไม่ป่าวตัวอ่ะซาเล่เสียเลยซาเล่เสียเลยโอ้โหป่าเนี่ยตื่นซ้าได้ตะโบว่ะโอเคมาป่ะโนเอ๊ะถ้าอุบมาเนี่ยตื่นซ้าได้มั้งเทเปียวดาพอพี่รู้เลยสรุปซาผัดสิจริงเลยโอ้โหตุ๊ดอะอติปัญญาดิตอบ่าวซาผัดสิจริงโอเคๆๆ เดี๋ยวเนี่ยมาเลี้ยงนะแม่ลูกเขาอ๋อโอ้เจ้าเราเนี่ยเรามะม่าหมายลูกเขาเลยมะม่าหมายก็มะม่าหมายมะม่าหมายเดี๋ยวนี้เลี้ยงกูจะเอาเงินพี่ไปแล้วแม่มะม่าหมายมาเฮ้ยเดี๋ยวช่วยอย่าเลยอ่ะกูจะเอาเงินพี่ไปลูกไม่ได้อ่ะไม่ให้สิเลยกูมาพี่อ่ะชิบบอกว่าเจ้าเราอ่ะมะม่าหมายเขาชิดเลยสวย มาม่าไม่รู้เพียงทีนี้ซะกูซ้าผีไปลูกไม่เอาเนาะมาม่าเนี่ยกูได้ผีมายะใช่มั้ยล่ะเปล่านะฮะยูนี่ล่ะทุกข์ไปเสิกชุบไล่ตาเนาะถ้าเสิกชุบเสียไม่รู้บ่มาม่าเนี่ยคุณน่ะจนเราเปล่าตะหลุมาม่าเนี่ยจนเราชิดเด๋สู่เราม่าม่าเนี่ยจนเราชิ่ชิดเด๋ไม่ชิ่ไม่ชิดพูสู่เราผีไปไปมาม่าเนี่ย จนเอาบลูซึ้งซ่าบลูซึ้งซ่าบ่แหละชินได้จะมาบ่ปัดตะหลุจะมาซึ้งซ่ามาเลยเปล่าบ่มันตัดใส่ได้หรอบ่ปัดตะหาบ่มะมะแหละเอ้ตะเฉยมาผู้ซ่ากันปาลุตัดใส่ลายบ่มันเนี่ยซึ้งซ่ามาเอ้ไอ้เฉยใจบ่มันเนี่ยจนเอาตะมีซ่าหลุอฉิปี้โลชิงลินเมียหลุอฉิอ้าวแล้วนอกพี่ป้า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 
จนเราบ้าเมียเปียวไม่รู้นะมาม่าเนี่ยโอ้บ้าเมียเปียวไม่รู้นะฮัลโหลกูกูบ้าเปียวหรือเปียวมาเราไม่ติดละสุดปีตะคายเนี่ยหลุดออกไปดิอ่ะเอาตัวดาเลี้ยวเราไม่ส่องได้หรอกตะคายตะมีซาฉิดเดียวตาตะมีเนี่ยๆเดี๋ยวมาป่าละกูว่ายีนูกันเนี่ยปัดตาเราแน่ดีเนี่ยยีนูโอไลค์เค้าไม่บอกลองชามากูมึงรู้จ้อเปียวไม่ทาหรอกมาไม่เปียวอ่ะดิเปียวดีกว่ามาเปียวอ่ะบ้าเว้ยหลุดๆจนเราควนลุบไปเลยมาม่าเนี่ยอ๋อควนลุบเลยเอ้ยควนลุบเลยส่วนเลยไอ้ควนลุบไม่จริงเขามีอาชีพมาป้ายอยู่แล้วเลยยังกูอย่างนู้นโดนไล่แล้ว
နောက်တစ်ခါမမမြန်တဲ့အတွက်ဒီဂျူနိုကလည်းခမရအောင်ပတ်မှာမဟုတ်တခါလည်းသတ်ပြင်မလို့ရှော့ပြင်နော်မမမြန်ကျန်ကိုကျွန်တော်အတိဆုံးငင်းငင်းဒိုးလိုက်တော့မင်းကဘာမှမလုပ်ဘဲအချို့ကလုံးဝမမိုက်ဘူးနော်ဟဲ့မိမြန်ကဘာတွေလုပ်လို့ဘာတွေမမိုက်ရပြန်တာတို့ဘာမမိုက်ရမှာလဲဟိုစာရေးဆရာဖုံဖုံလွယ်ုံလေးရင်းနှီးဘူးနဲ့ပတ်လိုက်တာဟာကျွန်တော်ညနေတော့ပူသွားတာလေဗျာဟမ်မိမြန်ရင်းနှီးဘူးပတာဟိုစာရေးဆရာကြားတဲ့ကမင်းမျက်နှာပူလေဆိုမင်းစင်သွားလို့လားဒဇက်နဲ့ဆက်စင်နေဗျာအော်ဘာလျှောက်ပြောနေလေမင်းမျက်နှာပူလေဆိုဟာအဲ့ဒါပြောမဟုတ်လေကျွန်တော်မမမြန်မောင်လေးလေကျွန်တော်ရှင်မရင်းနှီးဘူးနဲ့မျက်နှာဖျန်းနေတော့ပတ်လိုက်တာကျွန်တော်မျက်နှာပူတာဗောကျွန်တော်ရှက်တာဗောမိမြန်ကတော့ခြေမြန်လက်မြန်တွေလှုပ်ချလိုက်ပြန်ပြီငါတော့တကယ်ပါပဲဟိုလေးကပြောမယ်ဟာတကယ်ပါပဲလေဒီရတော့ပို့ပြီးတော့လှုပ်ချင်သေးတာသိလားနော်လှုပ်ချင်တယ်လုံမမလှုပ်စိတ်ကြိုက်တာလုံအဲ့မှာအမလေးငါစိတ်ကြိုက်လုံပါလေနင့်ကိုအချင်းဆုံးလုံပါဟမ်ငါရဲ့အဲ့စာရေးဆရာရဲ့တွေးဖို့တက်ကိုနင်ရဲ့ကြော်စင်ရဲ့ခင်မောင်ညို့ရဲ့ဝိုင်းပြီးစီစဉ်ကြတာမဟုတ်ဘူးလားငါတို့မြောင်းမနေလားမမမထင်ရလားပြောနေတော့အမမဟုတ်လို့လားဟုတ်တော့ဟုတ်တယ်လေဒါမှဒါမမရဲ့အနာကက်တာလာပေါ့ဘယ်ကျွန်တော်စီစဉ်ပေးတာမမစာရေးဆရာဖုံမုံလေဆိုပညာတက်မမရဲ့ဘုရားဂုံတင့်ဖို့တည်းစီစဉ်ပေးတာဟဲ့အမလေးမလုံနဲ့မိညာဒီမှာအဲ့ဒါတော့ငါကိုလေးမကထောက်ခံနေဒီမှာလူဆိုတာလူအတိုင်းဝဲနေနေရမှာဗောမိညာရဲ့ဒီမှာအိမ်တော်ရဲ့သားကြီးကြသားတွေတမီးတွေညီတွေညစ်တင်နေမိသားစုတိုက်တိုင်ဝဲနေမှာတင့်နေတော့မှာဗောဟာညံ့လဲလာအိုးဟုတ်ကဲ့ပါဟုတ်ကဲ့အဲ့ဒီလေးကြရဲ့အစိုးလေးလွတ်တာမှာပဲသွားပြီးတင်သွင်းလိုက်ကျွန်မတော့လာမပြောနဲ့နောက်ကိုကျွန်မလည်းဘဲရောက်ကြားနေမှာလာပြီးတော့ပေးစားဖို့မစင်းစားနဲ့မဆက်နဲ့မအောင်ွယ်နဲ့နားလည်နေနော်ဟာရတယ်လေကားဆိုလေမမကျွန်တော်ရွာတဲ့အကောင်မလေးနဲ့ဥတူပြီးတော့တောင်ပြောပြန်ပြောမပြောနဲ့ကျွန်တော်မကြိုက်ဘူး။တော့သူ့လည်းမိတ်ကလေးသူတို့မှလည်းစိတ်ရှိတယ်။မကိုကြီးစာကြည့်လေ။ဟဲ့။ဒါတော့ငါနေ့အတွက်ပြောတာလေ။နေ့ဘက်ကနေကောက်ဝဲပြီးပြောရတာလေ။ဟဲ့မိညာအဲ့လိုကြီးစောစားပြက်မနေနဲ့။ကိုလင်းပြောတာလေဟုတ်လေဟုတ်တာပဲ။နေ့အဲ့လိုဒီရွာထဲမှာတောင်ပြောပြန်ပြောရှောက်ရှောက်ပြောနေလို့တနေ့မလို့လဲတပြက်ကနာနေတက်မနော်။တော်စားမလေးလေးကြိုက်ရင်ဒီမှာကျမကတော့လေရွာထဲကဘဲကောင်မနဲ့မှကျမမအောင်တူတဲ့တန်တယ်လည်းမထင်ဘူးပဲလည်းမပေးစားနိုင်ဘူး။သဘောလည်းမတူဘူးရှင်ရှင်းလား။ကျမတို့လည်းဘယ်အကောင့်နဲ့မှလာပြီးမဆက်နဲ့ဒီနေ့ကစပြီးတော့နော်ကြားတော့မနေအောင်စလုံးကြားပါလေကြားပါလေကြားပါလေကြားပြီးရောကျွေးသွားတော့မှာတောင်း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 လုပ်ပါလုပ်ကြည့်ရလုပ်ပါကြားတယ်နော်ဟိုကတော့ तू ဖြစ်ချင်တာတွေ तू လှုပ်ချင်တာတွေအကုန်လုံးကိုဒုံးဒီကိုပြောသွားတာနောက်မလှုပ်နဲ့အောင်တော်တွေမလှုပ်နဲ့တော့တော်ရက်တန်းရက်တိတယ်တိတယ်အေးငါကတော့တိဖို့ပဲလို့နေဒီမောင်နှမလေးအောင်နဲ့ဖိတ်ခင်တယ်အမလေးဘာဖြစ်လို့ဒီဖြစ်စီလဲနေလဲမမလဲပါမယ်ပြီးပါပြီးပါပြီးပါမမလေကိုယ့်ရဲ့ရှိမှာကိုတည်းဘာမှမဖြစ်ပါဘူးဟိုငမုံလေးရဲ့ဒီမှာမင်းကိုလေမြို့ချောင်းတက်ပြီးပညာရေးသင်ခိုင်းတာအခုလို့ဒီဖြစ်စီလဲမဟုတ်ပေးမလို့ချင်းမမပဲလဲမယ်မမဒါအိမ်လုံးပဲပြီအိမ်လုံးလည်းမရပါဘူးကွဟုတ်ကဲ့ဟုတ်ကဲ့ဘယ်လဲလာမမကြီးလာကိုကြီးလို့ဘာဖြစ်ဆောင်ရှိလို့ဘာဒီလိုမမကျွန်တော်သာဒီနေ့ဆယ်တန်းကြီးအနှစ်ချင်းပေါ့အောင်ကြည့်နေလို့သူ့ကိုမြို့ပို့ပြီးတော့ဘော်ဒါကောင်ဖားကျင်လို့ရအဲ့ဒီကကျွန်တော်ငွေလေးနည်းနည်းလို့မနေ့ကအခုငွေကြောင်းနေတာ။ကြည့်လေရပါတယ်။ဒါမှမဟုတ်ဘာကိစ္စရှိလို့ပြောပါအောင်။ဟောမမျက်ကြီးမှာကျွန်တော်ငွေသေးသေးအောင်ချီးရလို့ပါဗျာ။နောက်ပြီးကျွန်တော်နွားလေးလည်းမမျက်ကြီးအပေါင်ထားခဲ့ပါမယ်။ဆယ်တန်းဆိုတာကတော့ចောင်းသားတွေအတွက်အရေးကြီးဆုံးတက်မယ်။သူ့ဘဝအတွက်ဆုံးဖြတ်ပေးမယ်ဆောင်းမွဲလေး။ကဲအဲ့တော့ကျမချီးလိုက်ပါမယ်ရှင်လိုချင်တဲ့ငွေတသိန်းကိုအပေါင်လည်းထားမနေပါနဲ့တော့အတိုးလည်းအစင်ပြေသလိုသာပေးနော်ဒါပေမဲ့အရေးကြီးဆုံးကတော့ရှင်ချီးပါတဲ့ပတ်စံတသိန်းကိုရှင်ပြန်ဆက်ရမယ်နော်ဟုတ်ဆက်ပါမယ်ဗျာဆက်ပါမယ်ဟောမမြင်ချီးသီးများကြီးချင်တာမမြင်ချီးသီးကိုဘယ်လိုဆက်မှန်းတော့မသိတော့ဘူးဗျာဆက်ပါလေရှင်ကဲပါကလေးကိုပဲစာကြိုးစားခိုင်းဟုတ်ပြီလားဟုတ်ကဲ့ကဲရရရကဲချီးသီးမမြင်ကျွန်တော်ခွင့်ပြုပါအောင်ဟုတ်ကဲ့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 ပါဗျာမောင်လေးငေးကောင်းလားဗျာမကောင်းဘူးလေမကောင်းစံကြောလေးကြည့်ပါစားဟုတ်ကတော့စိဘာကိစ္စရှိလဲဒီလိုပါမမြန်ဘူးဒီနေ့ကလေမိုးကြီးတိမ်းမဲကြီးရွာပြီးမိုးရွာကြီးကိုရမောက်ကြတယ်ကျမဒီနေ့အရင်ပြုတ်သွားလို့ဆိုင်မထွက်နိုင်ဘူးဟုတ်ကဲ့ကျမကဘာလုပ်ပြရမမြန်ကငွေ1000လောက်လာချင်တယ်ရှင်းရဘာအပေါင်ပစ္စည်းထားမှာလဲအပေါင်ပစ္စည်းပေးရအောင်အစ်စ်တသိန်းလုံးရတာပုံစံစီမပေးရဘူးဟမ်တသိန်းဆက်ပြီးအတိရတယ်နေရောအဲ့တသိန်းဟမ်ဒီမှာဒီမှာတသိန်းဘယ်နှလရှိနေပြည့်တပြားမှပြန်မဆက်သေးဘူးဒီမှာတော့တောင်းစင်ကျမကလေစေတနာကောင်းလို့အကြီးလို့အလှူကြီးလောက်ချင်လို့ဆိုအပေါင်ခါစားနေတာမဟုတ်ဘူး
ပတ်စံလိုချင်လို့အပေါက်ခံစားနေတာလေအပေါက်ခံပါလေဆိုမှအပေါက်ပစ္စည်းတော့ပေးရမှာပေါ့ရှင်ဒီနကကလေးပေးတော်ပါပြီတော်ပါပြီရှင်းနကကဘလောက်တန်မှာမို့လို့လဲဒီမှာမနက်ခံအစားပြီးကျမအကျိုးကိုဆက်ချင်စက်မဆက်လို့ရတော့နော်ရှင်းရဲ့နာမည်အကျွေးစင်းကိုလေယူအားထက်ကလေကျမကုန်းအော်ပြီးတောက်မှာသွားတော့ဘလို့ပြောလိုက်တာအားနာစရာကြီးရဟဲ့ဒီလိုလူမျိုးတွေဒီလိုပြောမှတန်ငါကြတာငါမောင်ရဲ့နင်ဘာသိလို့လဲမောင်လေသူ့နကက်လူအပေါင်ထားမယ်လို့ပြောရည်တော်ပါမောင်လေးရေသူ့နကက်ကဘလောက်တမ်းမှမလို့လဲဒီလိုမိမမျိုးလုံးဝလည်းပတ်စံမချီးချင်ဘူးနတ်ဖန်ကြရင်လေငါအကျွေးဆက်ရင်ဆက်မဆက်လို့ရတာမိမိုင်တောင်ကောင်းကောင်းရင်သိသွားစေရမယ်ဟမ်အတင်းတော့လည်းပြမေးတဲ့ကိစ္စကိုလာပြီးအတင်းပြောတဲ့ဖြစ်ရတယ်ဒီလူလကတော့ဟေးလေးချိုင်ကသမနာတယ်ဟမ်အမလေးတကယ်လည်းပြောမှပြောမော်တာရာရေးရာရေးစုံစားရတာတမျိုးအတင်းတော့ရတာတမျိုးနဲ့အမလေးကောင်းမတွေကလူလဲလုံလို့ဟေးဟေးကျွန်လေးချင်ပြောစရာရှိတယ်မှန်လေးချင်ငါတူလေးပြောစရာရှိဟုတ်လားကဲဘာပြောမှတော့ပြောစရာအဲ့ဒါမှတခုတော့ရှိရနော်လေးချင်ကိုမိမ့်မပေးစားမယ်ဆိုတဲ့ကိစ္စကလည်းကျန်တာအကုန်ပြောလို့ရတယ်အဲ့ဒီကိစ္စပြောလို့တော့မုန်းပလိုက်မှာစိတ်ချပါလေးကြရဲ့တေဝါလုံးကမိမရဲ့လေးလေးကြစိတ်ကုန်းဝင်စားတာမလေးကျင်းနဲ့တဲကျင်းနဲ့တဲစိတ်ဝင်စားစီနဲ့ဟဲ့ဘာပြောမှလဲကြဘာကြည့်နေပြောမမချောင်းပြောဘူးလေးကြညီမြိုင်ချောင်းညီမဘာဖြစ်လို့ဘာဖြစ်ရမှာလဲဟိုလေးကြတည်မလားဟိုရွာထက်ကဥက္ကန္တာလေးမလေးမောင်ကန်တည်တာဘာဖြစ်လို့တို့သူသားမြို့မှာဘော်ဒါထားဖို့အတွက်ပတ်စံလာချီးရဲ့အဲ့တော့ငွားပေါင်ထားပြီးလာချီးရနော်အဲ့ဒါငွားပေါင်မရှိဘူးဒီတိုင်းချီးလို့လိုက်တယ်ဗျာဟဲ့ဘယ်လောက်လောက်ချီးလိုက်တာလို့တိတ်တိတ်တသိန်းတော့အမလေးအံ့ဩစရာပဲဒုက္ခပါပဲမိနေရတော့အလောက်ဒီအံ့ဩမိနေဒီထက်အံ့ဩစရာရှိသေးတယ်ဟင်ရွာလေးကမွေးအောင်ရအောင်လေတော့တောင်းစိတ်သိတယ်မလားအေးပြီးတောင်းစိတ်သိတယ်လေဘာဖြစ်တော့အဲ့သူ့မွေးငါအိုကြီးမှောက်သွားလို့နောက်နေ့တော့အရင်လိုတယ်ဆိုမွေးတတောင်းလာချီးရဲ့အဲ့တော့မချီးဘူးအော်ခစ်ဆဲဆိုမောက်ထုတ်လိုက်တယ်မိနေငါဟဲ့ဒါကတော့မိတောင်းစိတ်ကအပေါင်ပစ္စည်းမပါလို့နေမှာပေါ့နေရလဲမပါတာမဟုတ်ပါတယ်သူလည်းအပေါင်ပစ္စည်းပါတယ်အပေါင်ပစ္စည်းပါပြီးတော့ငွေလေးတတောင်းလာချီးတော့မိနေမချီးဘူးဟုတ်ပါမဟုတ်တဲ့ဟာကျတော့တသိန်းတောင်ပဲအလွတ်ချိုက်တယ်အောင်မလေးမိညာရဲ့နေရည်များအနောက်ကထွက်နေပြီလားမသိပါဘူးငါနဲ့အန်အောလို့ကိုမကုန်နိုင်တော့ဘူးအဲ့ဒါကြောင့်လေဒီအပြုတ်နှစ်ခုကအရင်ချားနာနေပြီဟိုအဲ့ဒါလေဟိုမမများဟိုစိတ်ရောကတခုဖြစ်နေတော့ကျွန်တော်စိုးရိမ်တယ်ဟိုဆရာမလေးကပြကြည့်မကောင်းတာဟဲ့ဒါနဲ့နေဖို့ငါတူရဲ့ငါတူလဲကိုရွာကြောင့်ကိုတိရတန်းနေတို့ရွာကကြေးလက်စီးပေးကအများတန်းတသိန်းကိုနေပိတ်ထားတာအောင်မလေးခတ်ထားတဲ့တော့လေထိုးစရာအပေါက်တော့မရှိတန်ကြီးတက်နေတာဘယ်ဆရာဝင်သွားပြမလို့နဲ့နဲ့ตุลีก็อม่าด้วยซุยเนี่ยสุดแล้วเลเจนก็ก้าวมาเลยรอซีซินนี้นะบ่ถูกล่ะเนาะใส่บุญนี่แหละมาเนี่ยเอ๋มาเนี่ยจีนาบีนาบีอ๋อโอ้ดูดิแลเอาไม่ได้อุชวยมุโลบาล่ะโอเคยอได้มาเล่นลูกค้านี่แล้วไล่ไปแล้วตบปอกไปแล้วရှင်ดีงวยพลายนี่กระเดะอ่ะเคลลๆๆทันจ๋าบ่าวทันสู้บ่าวพาด้วยหลุกันจ๋าเลยดีโลมาเนี่ยเนี่ยจนเรายอมมาจี้ลิสิริกงเปลี่ยนพ่นมั้ยดิอ๋อเปียซี้นี่แหละสาวอูด้วยกูหลุงวยไล่คันนี่ล่ะโอ้အမမလေးအုတ်ချုပ်ရင်းမှုရဲ့နားရှိလို့ဒါကြရတယ်ဒီပိတ်ထားတဲ့ကျေးလက်ဆေးပေကန်းကပြန်ငေါဖို့အောင်ပါတယ်လားကဲဖွင့်ပြီးထားပါတော့အဲ့ဒီဆေးကန်းကိုထိုင်မဲ့ဆရာဝန်ကဘယ်မှာတုန်းခေါ်ထားပါလေဗျာဟမ်ညိုကဆရာဝန်တူဦးနဲ့သူနာပြုဆရာမတူကိုခေါ်ထားတယ်လေသူတို့အတွက်နေစရာထိုင်စရာကိုစဉ်းစားထားပြီးသားပါဟုတ်တယ်အဲ့ဆရာဝန်ရဲ့နာမည်ဒေါက်တာမြင့်ဝေရေးတဲ့ဟုတ်ကဲ့ကျွန်တော်တို့ရွာအတွက်ကျမကြီးကတော့စိတ်ချပြီလားကောင်းတာပေါ့ရှင်လူမလေးဟုတ်ကဲ့ဟုတ်ကဲ့အမလေးလူရမှာပေါ့လူရမှာပေါ့ရွာအတွက်ပဲရွာရဲ့ကျမကြီးအတွက်ပဲအဲ့တော့ကဲရော့နှစ်ထောင်မမဟင်ဒီရွာလုံးကောင်းမှုတွေလေးနည်းနည်းပို့ထည့်လိုက်ပါဦးတိရိမင်းကြီးတဲ့ဟောငါမောင်လေးကပို့ထည့်စေကြပါဘုမလေးထည့်ရမှာပေါ့ငါမောင်လေးပို့ထည့်စေခြင်းရေးထည့်ရမယ်ကြော့အားလုံးမငါတာဟုတ်ပြီမနေ့မှလိုမိသားစု9000တေချာရေးလိုက်ဟုတ်ပြီထမ်းကျေးဇူးတင်ပါတယ်မနေ့မှရေမနေ့မှလိုမိသားစုတွေကြာမှာပါစေချမ်းသာပါစေလူဝါဆန္ဒပြည့်ကြပါစေဗျာဟုတ်ကဲ့ပြည့်တဲ့စုနဲ့ပြည့်ပြရစေရှင်ဟုတ်ကဲ့ကျွန်တော်တို့ခုယူနော်ဟုတ်ကဲ့ပါဆက်ပြုတ်ထူခံအောင်ကဲသွားလာလာအဲညီတို့ကတော့အလှငွေတော့ထည့်လိုက်ပြီ9000ညတော့ကဲခုရောက်လာမဲ့ဆေးအဝန်းကဖြူသလားမဲသလားပိန်သလားဝသလားပုသလားရှင်သလားတို့ကဘာမှမသိရ
လို့ဒီလေးလေးကြံရတော်တော်စိတ်ဝင်စားနာပဲဆရာဝန်တော်မရှောင်ဘာပြောတာလဲငါကဆရာဝန်လာမယ်ဆရာဝန်ဆေးလိုက်မလဲသိချင်တာဒါပြောတာအောင်မလေးရောမသိပါဘူးလေးလေးဟေးလေးအရင်သိချင်တယ်မလားအေးလေးဆေးကဲဖွင့်တဲ့နေ့မှာပထမဦးဆုံးသွားပြီးအဖျားဝင်လိုက်အောင်တယ်ဟေးအောင်မလေးကိုလေးအောင်မလေးမောင်နှမနေရအောင်လို့ငါ့ကိုမလေးမနေကြတာဘာကြီးတာတော့ဒီလိုလည်းမင်းကတော့နော်။ဟိုလက်ခံကြရင်တရရောက်ကြရတာကဲ။ဟုတ်ပါပါဆရာမ။ဒီကံကဟုတ်ဆုံး။လူလေးရဲ့ဟိုလာဆမ်းဆမ်းလေး။ဒီမှာတော့ဝင်လို့မရသေးရှင်။ဒီမှာဒီများတယောက်ရှိပါသေးတယ်။အော်မလို့ဖြစ်တာတော့ဆရာမရဲ့။ဒီမှာဆရာဝန်လေးရှိလို့ဆေးပြခြင်းလို့ဒီအစိုးကြီးကတန်းစီထားတာပါ။မှန်။ဆရာအစိုးကြီးကလည်းဆေးကမှဘယ်သူမှမရှိတဲ့ရှင်ကိုကုပေးလို့မရဘူး။ဒီနာပြတ်ရှင်ဝင်လို့ရမယ်။ကဲကဲဘယ်လို့မှပြောမရဘူးလားဆရာမလေး။ဒီမှာကျောကကတော်တော်ကျွမ်းနေလို့ဒီမှာဆရာဝန်လေးနဲ့ပြေးတွေ့လိုက်ရင်တော့ဝဲလောက်တတ်တာတော့မှာပါ။လုံးဆမ်းပါ美国人家要喂嘛喂嘛那不如好大了美国人家吃我的那没家吧你应该知道给我问开你啊你的喂嘛先喂嘛我们立即接着我们来讲给拿吧我批评的吧哦哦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 ဘာဖြစ်မှာဆရာရဲ့စေကဲစဖွင့်တဲ့နေ့မှာစေကဲပြမယ်လို့ဆုံးဖြတ်ပြီးမနေ့2နာရီရက်ရေစချိုးမနေ့4နာရီဘုရားတော်ဘာလဲအဲ့လောက်ကြာပြီးချိုးရလားအော်ဟိုချိုးတော့ခဏပဲချိုးတာပါဆရာလေးရဲ့ချိုးရရင်နေဆရာလေးရဲ့မျက်နှာလေးကဘယ်ပုံဘယ်နည်းရှိတယ်ဆိုတော့မှန်းချိုးလိုက်တာအဲ့ဒါအိတ်ပြောသွားတာဆရာလေးအခုလိုဖြစ်တာဟုတ်ဆရာလေးအကျံလေးကိုပူပူဆန်းကြည့်ပါမလေးကိုလေးကိုချစ်ချစ်တောက်ဘူးလို့နော်ဆရာလေးနော်အဲ့ဒါလေးဟိုအဖျားပြောက်သွားဟိုတွန်းအနေချက်စင်းလေးဖြစ်ဖြစ်ပါရစီတမော်လေးဖြစ်ဖြစ်အိုကိုက်ကဲတော့ဖြစ်ဒီကိုချင်းလေးဖြစ်ဖြစ်နားလဲစီစီနော်ဖြစ်တော့လေဆရာဟိုဘာမီတွန်းလေးနဲ့ဟိုအိတ်ဆေးလေးနဲ့ထည့်ပြီးပါနော်ဆရာဟုတ်ပါပြီကျွန်တော်ဆရာဝန်တယောက်ပါအော်အဲ့ဒါတယ်လီဗီရှင်းနဲ့အဲ့ဒီကြော်ညာကြည့်ဦးပါလေဆရာဟုတ်ကဲ့ခင်ဗျာဘာပြောနေတာရောကျွန်တော်ခင်ဗျားကိုတေးချစမ်းသပ်ပြီးပါခင်ဗျားတို့လိုတဲ့ဆေးတွေပေးမယ်လို့ပြောတာလောသွားလို့အကြိမ်လောသွားလို့ခင်ဗျာကျွန်တော်တကယ်ဘယ်ရှင်နေခုံးတာဟုတ်လေစမ်းသပ်ပေးမယ်ခင်ဗျာတန်းလို့ဟုတ်ကဲ့ပါတက်လိုက်ပါလေးကြဲအော်ဟုတ်လေဒီကနေ့မတက်မြောပက်လက်အေးရပါအဲ့မှာကျွန်တော်ဆက်လို့ရပါဘော။ဟုတ်အကြိမ်လောသွားလို့အပူချိန်တိုင်းဘူးလို့ဟုတ်ကဲ့ဆရာမလေးအခုချိန်အကြိမ်ကိုပူတိုင်းတရားတော်တော်ရှိမှတင်တယ်နော်အဲ့ဒါဆက်ကြည့်ပါတင်ကျွန်တော်ဆရာမလေးဟိုလေရွာလေးရောက်ခဲ့လို့ရှိရင်လေလေးလေးကြိမ်တော့ဘဲအိမ်လဲလို့ဘာသူမေးမေးအကုန်သိပါတယ်တရားလုံးသိတယ်ဟိုဆောင်းနေဖိပါလေလာခဲ့ပါဦးနော်ရေရွေးချမ်းလေးတစ်ဖက်ထိရွေးချင်လို့ပါဟုတ်ကဲ့ပါကျွန်တော်ကြောင့်လာခဲ့ပါအိုးဆောင်းဝင်လေးကလည်းကြုံကြုံမကြုံကြုံအကျိုင်းတို့ရေတူကလာခဲ့ပါဟာရဆောင်းဝင်လေးတဲ့ဆိုအကျိုင်းကအမြဲတမ်းတကားဖွင့်ထားပြီးသားဟုတ်ကဲ့လေလိုက်ပါမယ်ဆရာမတိုက်ပြီးအမလေးဆရာဝန်လေးရုပ်ကလေးချော်လာတော့အထူးကြံတာဖင်ကိုအောင့်သွားတာလေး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 အဲ့မကြိုက်ဘူးလားအိမ်ဒီလည်းမရှိဘူးကိုသိခန္ဓာကိုမနေရဘူးဟဲ့ဒီမှာငါးပါးဖြစ်နေလို့လေဒီမှာအခုငါလုံနေတာကလေငါအတွက်မဟုတ်ဘူးဟာတိရအောင်လုံးတော့လားဟဲ့ငါ့ကိုမယွဲ့နဲ့ငါ့ကိုမယွဲ့နဲ့ပါတိရအောင်လုံးတယ်လွတ်မလဲဒီမှာလေးလေးကြံအခုလို့ဖြစ်နေတာတွေကလေအိမ်ကကြံနေခဲ့တဲ့စွာတေးလမ်းမာကြီး
အလကားပြောတာပါကူလင်းရဲ့ငါတောင်းမငါတူပါငါချက်ပါမယ်ဖျားလည်းချက်မယ်ဟမ်ပြီးစပြီးစလိုက်မတွဲတော့ဟမ်လာပြီးတော့ဒီနေ့ကြင်เอ๊ะ तुम्हारी သတ်ตาရဲ့လားအချားတော့ပျောက်ပြီလားအောင်မလေးပျောက်သွားပါပြီ तुम्हारी ရဲ့ဆရာဝန်လေးနဲ့တွေ့လိုက်တော့လေးလေးကြင်ချက်ချင်းကိုပျောက်သွားတော့တာဖြစ်ရတယ်ဟိုခဆော့ပြုတ်လေးစားမလားရဲ့တော်ပါပြီကျုပ်လည်းပြုတ်ပေးမယ်လေမလေးတော်ပါပြီကျေးဇူးတင်တယ်လို့ပါ तुम्हारी ရဲ့မလုံးမလုံးမလုံးဒုက္ခမင်းငန်းဟုတ်တယ်ဟဲ့ဟဲ့လာပါပြီဟဲ့မဖတ်တော့ခိုင်းလေโอ้งามเลยงามเลยซ้ําจริงมาเนตุไปมาบ่โอ้ชิงกันซะเลยเนาะแค่นี้เนี่ยล่ะหอบพี่ขณะนี้ไปซะครับๆเอามาเลยมิใหญ่เนาะเมียตู้หมองซ้ําจริงน่ะซะเนี่ยแช่ๆแม้ไม่เปลาะจริงอ๋อฉิตาโอ้ปุ๊มาเอามาเลยตีบาเลยตีบาเลยเลยจ้ะเอ๊ะเสี่ยวมันเลวบ่รู้เนี่ยมึงนี่กองไหนดาผิวๆช่อๆนูนๆเลยเดี๋ยวจะเจอไม่เข้าหูเนาะအမလေးသိပါလေလေးလေးကြိုက်တော့မဟုတ်ဘူးဟာဒီကတူလေးရဲ့အမမိညိုင်းအတွက်အမလေးဆရာဝန်လေးနဲ့မိညိုင်းဆိုရင်လေနေနဲ့လာရွှေနဲ့မြနှစ်ပါးကြီးဆက်မရပြီအဲ့လိုနှစ်ပါးကြီးဆက်လို့ရအောင်ကျွန်တော်လှုပ်ပေးမဒီတခါဆရာဝန်လေးရှင်ရောက်မဲ့လူကမမမြမမလေ
ตูเรียบลุลุมาลุลุลุออกมาเลยเราอ้าวซีซั่นท่าไปดีมาดิล่ะอะไรบ้าฮะดาววินโนซีโออะมุจิกทาอะมุจิกทาไอ้เหรอดีมาดาลิลี่ใจด้วยครับดามัมม่าด้วยพอดีอ่ะฉันด้วยเนาะไอ้อะมุจิกทาหาเลียวพอดีโดผีได้มั้ยเออเนี่ยอันใหญ่เลยเออพี่ขาใจพอดีมัมม่าตกเตะเทลพอดีอะกงเท่มั้ยเนาะเก๋มาซินละมั้ยดีขั้วกูตอกเลยมั้ยพี่ๆดิไอ้มาพูดดิชอมั้ยเสี่ยวนี่ชิยอมมั้ยเสี่ยวนี่ตัวกูไปมั้ยพี่เสี่ยวนี่เนี่ยมาๆเนี่ยพี่ซิกว่าซะอ้าโยคาเนี่ยเปียกเอามาเลยไอ้เจซูนี่เตรียมอยู่เสี่ยวนี่มาๆเนี่ยมีซะเอามาเลยกองนี่เตรียมจังกองนี่เตรียมจังจะเอาไปดิตัวไหนอ่ะเอาไปบ่มองนี่มันยังชิล่ะจูเลียเลยซะเจโลโอ้ชิเลยมาๆอะพอมาโหขนาดจะตั๊กก่อนมั้ยเนาะเอ๊ะๆแกตั๊กก่อนเลยตั๊กก่อนเลยแกมาเตรียมเดี๋ยวถ่ายยาวอ๋อถ่ายแล้วมาแกนี่ดิบาลิตองยาวท่องท่องยาวชินโนเลยพอมาแล้วนะดองดอจิอ่ะมันเด็ดแท้มีใหญ่ดิเนี่ยเนี่ยแล้วฮะที่มาวัดเนี่ยเรายอกนี่ดิถ้ามาพี่โตลาพี่ดาลาโอเคมาเอ๊ะ2ล้านซาอตู่อ่ะ5,000อะยีอ่ะ1,000กว่าดาส่งโตเจบีเนาะไม่เจบาพี่เจบีอตู่ก็ยัวสัตว์อ่ะโอ้เจซูเจมาดิเจซูเนาะโตเจแล้วแม่เมลิคู่ไปเพ็ดมาบาရှင်เจซูเว้ยเจซูเว้ยโตแล้วตั้วออกมาเนาะโอเคโอเคโอเคๆๆตั้วจ้ะตั้วจ้ะถ้ามาตกได้ถ้าตกก็แชร์ไปจริงแซ่ลิบัดเนี่ยรู้ดูดีเนี่ยญาติๆสิก้าวเลยเว้ยပြောเสียซูเสียดอดาถั่วเสียกูไม่รู้หรอกน้องลิไอ้พัดตัวกาวเนี่ยล่ะกาวเหรอมาเชื่อไปจริงแซ่เลยน้องลิมาเพลอเลยมีสิยัดซะตัวล่ะหึพัดเลยเสียกว่ามันได้ดิเนาะโอเคเสียเตชาแล้วจุๆได้ป่ะแล้วแค่จะเตชาแล้วละไรป่ะเนาะสีนี้ดีอ่ะโอเคแล้วอเมียวอยู่นะบ่อยากให้มันต้องพี่ขอได้นะเสียมาเสียเนี่ยจําหมดล่ะถูกต้องเดี๋ยวเสียมาอ้าวขนาดนี้ส่งแล้วมาดูหน้าชื่อดีดูโอ้เสียมาเอ๊ะเจ้ามาบอกเลยอ่ะเลยวินนี่ยังตัวไปแล้วเลยอะกูถ่าเราไม่ถ่าไหนก็ขึ้นเลยลูกบาชิงอะเสียเนี่ยแม่ๆตุ้ยเจินลูกบาไอ้นี่ปิ่นเจินลูกบาโอเคเจ้ามาเนี่ยจ่อพี่ลูกเมียเลยบาชิงชื่อมาดูหน้านี้ชื่อเจ้ามาก็เจอมาบ่อะแล้วอะมาขนาดนี้ไปใส่ส่งไปก่อนเนาะโอเคๆอมเงินนี่เราขอไปก่อนเนาะโอเคครับอมมาพี่ขอได้เนาะมันแหงมองไปอ่ะพาดิซ้ํามาดูดูบาเเจ้ามันลีรุญญาเนาะอาจารย์นึกขอร้องแต่เข้ามาดอกไม่ลาวอะกูตูมาลีเป็นมาเวโมเดลลีเดตองจั่วล่ะเด้ลีใจฮะดาวลีใจด้วยไอ้ล่ะเจ้ามันลีน่ะลบพี่หุบบ่ได้ดอกอาจารย์นึกไอ้มาถ้าดาก็ดอกอาจารย์ตูลีเจ้ามันลีตีดาเวดาก็ดอกอาจารย์ตูมาลีเน้นใหญ่เนี่ยอปโยจีอมลียีซาเมียเนี่ยโพซุลุยีปูตองตามุดีดาหมออปโยเสสๆไอ้จ๋าไอ้จ๋าบาริชุบดอนเนี่ยแหละลูกค้ามาเวเจ้าพี่เอ๊ะโหเจ้ามันมองเงินดอกดิ10,000รอบชิแกมีเมียเป็นเสกากะมาดูอมลียีเสียวันนี้ตั้วไปในเชิงโนอกแท้งากะตั้วได้งามาลั่นเสียไม่ใช่บ่ซุปะซูดิกูมาช่อไหนเนาะกูดอพี่เสกกูจองนะโหจนกูไปว่ะจนเราโหตอกซีนเนี่ยตะซ่าโดไปเลยเนาะกูตะซ่าโดเตชาเผาะพี่แล้ววนเอาไต่ไปว่ะThank you.
မိမဆရာဝန်လေးကိုပြန်လိုက်ဘူးလေအောင်လေဟိုရတယ်ဦးလေးတိုင်းကျွန်တော်ကြောင့်ပြန်ပါမယ်အော်အာနာဆရာဆရာဝန်လေးရတယ်ဟာကြပါလားဆောင်လိုက်ပါဆရာဟုတ်ပါမလေးဟဲ့ငါတော့လေပြောကိုမပြောချင်တော့ဘူးအဲ့ဒါပြောတာဗောသူများမကောင်းကြံတော့ကို့ပြန်ဘေးတန်ထိဆိုတော့ဟမ်အခုကဘယ်လိုနေလဲတက်တာဗလားသေမတဲ့ခံစားရလေလေးကြာရေလူလဲမျော့နေရတယ်ခံကောင်းလို့ဗောဒေါက်တာမြင့်ဝယ်စဉ်းစားထပ်ပြီလို့လေးကြာဟင်ကျွန်တော်လည်းလေဒေါက်တာကိုဘယ်လိုကြီးစုဆိုင်အောင်လုပ်လဲဟင်ကြီးစုဆိုင်ချင်တယ်ဆက်ချင်တာဗောဟာဟုတ်ပြီအဲ့ဆိုတယ်လို့လို့အဲမနေ့ကမိမြိုင်ဈေးရဝယ်လာခဲ့တဲ့ငရမ်းကြောက်တွေဆက်သားကြောက်တွေလက်မလက်ကောင်းမကောင်းအဲ့ဓာတွေကိုယူပြီးတော့ဆရာဝန်လေးရှီကိုသွားမမြိုင်ကပေးခန့်လိုက်တာပါဆိုပြီးတော့ပေးလိုက်တော့ဟောငတ်တူလေးကျေးဇူးဆက်ချင်တယ်လေကျေးဇူးဆရာရောက်တယ်ပြီးတော့မိမြိုင်ကပေးလိုက်တာဆိုတော့သူတို့ချင်းလဲနေဆက်အောင်မလေးပြီးတော့အာဝဟဝီဝါဝါတွေဖြစ်အောင်မလေးစိတ်ကူးနဲ့တော့ငါတော့ပြောတယ်ဟုတ်တယ်ဟုတ်တယ်ကြီးစဲလေးလေးကြံရဲကောင်းလိုက်တဲ့အကြံဒါပဲအဲ့အကြံကိုလေချက်ချင်းလက်ငယ်အကောက်တွေဖော်လိုက်မယ်ကူးပဲသွားပေးမယ်ကဲကြွကြွကြွပြေးကြလိုက်ခဲ့လေငါမလုလိုက်ရမှာတို့ဟာလေးကြိုက်ပြငေးတော့ဘာမှထားတော့မသိတာအောင်းမလေးအဲ့ဒါမိဘကနေအကြောင်းအိမ်ထဲမှာအောင်းမလေးနေရတဲ့ကလေးလေးကြိုက်မပါတော့မပြေးဘူးလားဟမ်မင်းလေးပဲတွေ့တော့ကျွန်တော်စကားနည်းနည်းလောက်ပြောပြတယ်ဟုတ်ဟုတ်ကဲ့ရပါတယ်ပြောပါဟိုနောက်ဆိုရင်လေကိုလေးကိုကျွန်တော်စားဖို့ဆိုပြီးတော့ငရဲကြောက်တွေဆက်သားကြောက်တွေကိုလက်ဆောင်မပေးခိုင်းပါလေဗျာကျွန်တော်အဲ့အဲ့လက်ခံရတာကျွန်တော်မျက်နှာပူလို့ပါကျွန်တော်ဆရာဝန်တွေဆိုတာဘယ်လူနာမဆိုယောဂပျောက်ကင်းအောင်ကျွန်တော်ကုသပေးတာရှိပါတယ်အာဒါပဲဟိုမင်းမြန်ကျွန်တော်စားသိချင်လို့ပေးတာဆိုတော့ကျွန်တော်အဲ့အတွက်မင်းမြန်ကျေးဇူးတင်ပါတယ်အဲ့အတွက်ကျွန်တော်ကျေးဇူးတင်တဲ့အကြောင်းပြောချင်လို့ပါအားကြပါလေသွားမယ်နော်ကောင်းပါအိုးငါရဲ့ငရမ်းချောက်တွေစက်သားချောက်တွေပျောက်တာဒင်းလက်ချက်ကိုဟွကိုလင်းကိုလင်းဝေးအောင်မအိမ်ရောက်ပါဘာပြောလိုက်တာမှားသွားလားမင်းမြန်ငါ့မြန်စိတ်ဆိုးလားမသိဘူးဒါပဲအဆင်ပြေပါဟိုကြီးရဲ့ကြီးရဲ့ကြီးကူတောင်းကောင်းအိုကေဆိုရင်လည်းဝတ်သိမ်းပဲပြီးသွားပြီဒီကောင်ကပါပဲဟမ်ဟာလုံးမကောင်းနော်ဟေးတို့ချစ်မကောင်းနော်အဲအရင်တငငင်းစိတ်တက်ရှိတဲ့ကောင်လေနော်လူဒီတော့ဖြစ်နေရောကွာအဲ့ကိုသတင်းလေးပါလာမေးမှမရှိဘူးမင်းကလည်းကွာငါတို့စွတ်ကောင်းတာငါတို့လည်းလာချင်တာဗောကွာဒါမဲ့ငါတို့ကမင်းမကြီးကိုကြောက်တယ်အဲ့ဒါကြောင့်ငါတို့မလာတာတော်စမ်းပါကွာအပေါ်လာပြောနေတယ်ဟောမင်းကလည်းကွာအိမ်မရောက်ဝင်မဲ့လဲအဝေးကနေမင်းကငါမြေတာပို့ပေးပါတယ်ငါတို့ကောင်ကြီးကောင်းအောင်ကရောက်ပါစီဆိုပြီးတော့မရဲလာနေတာဟောမဟုတ်ပါဘူးเยเมนนี่ก้าวมาดีสุดิก้าวเนี่ยกันเนี่ยอเมเนี่ยสุดท้องไปเนาะอย่างนี่เลยกว่าเมย์คุณน่ะง่าก็บอกว่าไอ้หล่มไม่เข้าป่าวเมย์ฮะไม่เข้าก็ไปโดนมาเยเนี่ยก็ไปเมย์น่ะก็โลมายายเนี่ยแหละลงไม่ได้เลยอ๋ออย่างแล้วเมย์ก็บอกออกมั้ยง่าก็คงเงินเงินจริงเลยกว่าเมี้ยนอ่องเนี่ยทุ้มเมย์ทุ้มเมย์ทุ้มเมย์เฮ้ไอ้กองเนี่ยမျိုးมาลุ้มๆน่ะกว่าทีนี้อลุเป็ดหลูเด้ง่ารู้สิลาเลยไม่รู้เด้ห่าล่ะเปียวเสียไอ้ก้าวน่ะบ่เฮ้อะญาติเรายောက်มั้ยเด้ตูรู้ไอ้ขันหมู่ด้วยง่ารู้เนี่ยต่ายมินนี่ล่ะเฮ้ปะปะบาเนี่ยไอ้ขันจ้ะเอ้ดีนกองง่ารู้ญาติใจကျတာကလာတာဟင်းလေးချက်ကျွေးမလားဟောရွာလေးလေးနဲ့ကောင်းတယ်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 ကျတာကလာတာဟင်းလေးနဲ့လိုက်ဖက်အောင်ရေမကလေးနဲ့ပါလေပါမှာပဲကွာနည်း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 မပါဘူးနည်းလာပါနည်းနည်းလာပါကောင်းတယ်ကောင်းတယ်ဒါမဲ့အဆင်မပြေတာခုတော့ရှိတယ်ကွာဘာဆက်ပြောအော်မနေ့ကငါတို့ကြက်သွားခွင့်ကြက်ကမရဘူးကွာဟိုဟိုဘက်ဟိုဘက်ရွာမှာတော့လေဟိုဘက်ရွာကြတယ်ငါတို့နောက်ကြပါအဲ့ရတာနောက်ကြပါမရဘူးကွာဒါမဲ့ကြက်ရမဲ့နီလန်းတော့ငါတို့ရွာရှိတယ်ဘာနီလန်းမင်းအိမ်မှာကြက်တွေမွေးတာငါတို့တွေ့တယ်အိမ်မှာရှိတယ်ဟောခုခုမွေးတာမနဲ့ငါမွေးတာမဟုတ်ငါအမမွေးတာလေသူကြောင့်သိရမလားဒေါ်တာဘုံဆိုနှစ်ကောင်လုံးပြဖြစ်သွားမှာလားဟောမင်းရလဲကွာပြမဖြစ်မဲ့နီလာငါတို့မှာရှိတယ်ကြက်လည်းရှိတာဗောမင်းညာဘက် तू အိတ်တဲ့အချိန်မှာငါတို့ဝင်ခိုးမယ်ဒါပေမဲ့မင်းကငါတို့မသိချင်အောင်ထောင်ပေးအဲ့ဒါဆိုโอเคပြီအဲ့ဒါလေးပဲလုပ်ပေးဟောမတိချင်တော့ထောင်းပြ။အေးမတိရောက်တာလေမင်း။ရပါတယ်ဟိုငါမမြင်အောင်ခိုးလေ။မြင်တော့ငါမအောမဲ့တောင်။ဒါတော့မခိုးပါဘူးနော်။ဟာမဟုတ်ဘူးမဟုတ်လေ။ဟောမင်းမလို့ဟာတိမမလို့လေမင်း။အခုကြီးတောက်ပါဆိုပါမယ်။ဟိုမတိချင်တော့ထောင်းပြဘာမှလည်းမအောနဲ့တက်တက်လေးနေ။မင်းလည်းကြွေးမှလေ။မင်းမေးလိုက်ပါလေမင်းလည်းကြွေးမှ။အေးပေါ့နော်။နည်းနည်းကိုကြည့်လို့ပေါ့ကွာ။အေးသူလို့ပါလား။ဟမ်တကောင်လောက်ပဲလို့အေးတကောင်ပဲအကောင်အကောင်ပေါက်တကောင်လောက်တတော်လေးစုံအော်မဟုတ်လေတတော်လောက်သာပဲရှိရကွာတကောင်တော့တကောင်ပဲကိုမယ်အကောင်ကြီးကြီးနော်တကောင်ဆိုရတယ်တကောင်ပဲလို့နော်အေးโอเค
ဒီလာစားမနော်ချက်ချက်တာအာစိတ်ချတာမှာကွာငါလည်းမြေမြေရှာလဲသွားစီရမယ်နော်လာခဲ့လာခဲ့ချောစိန်ဟေးဟာနင်လည်းချက်ကအတူချက်အဲ့ဒါငါချက်မယ်ငါချက်နေရချက်မလားပြောစားပြောစားဟုတ်ဟုတ်တယ်ဘာလို့မလို့လဲပြောင်းမလို့မေးရပြောင်းမလဲဟုတ်တယ်ဟုတ်တယ်ဟာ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 နေရပါမမကျွန်တော်ရှင်းပြပါမမရဲ့ဟိုဒီလိုပါဟိုကျွန်တော်တငယ်ချင်းလေးမြို့မှာနေတာအဲဒီနေ့ရွာကိုပြန်အောင်မယ်ဆိုလို့သူကလေအဲကြက်ကလာတာနဲ့ဟင်းနဲ့အဲအက်ခန့်နေလေတဲ့အဲကြက်သားဝဲလို့မရဘူးတဲ့ခြံထဲကကြက်ခဏငှားပါဆိုငှားလိုက်တာအဲ့ဒါငှားလိုက်တာလေငှားလိုက်တာလေပြန်ရမလားပြန်ရမလားငှားလိုက်လို့တော့ဒီလိုဟဲ့ကွာကြက်ကိုသူ့နေသူပြန်ထားထားလိုက်လေကမ္ဘာပေါ်ကြီးပြန်ဆုံကြတာပေါ့ကွာဟုတ်ကဲ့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 ယောမင်းနေတော့ကဟဲ့ကိုမလေးနေနဲ့အိမ်ထဲဝင်ဒီနေ့ဘဲမှပေါ့ဖို့စဉ်းစားတယ်နော်အိမ်ထဲအိမ်မြေမဲ့တော့ကွာအော်ဒီမဲ့ဘယ်တော့လို့ဟာဆရာပါလားစောစစ်စစ်ဘယ်ရပြန်လာလဲဟောကိုမရွာကလေးတယောက်နေမကောင်းဆိုတော့လာပြန်လာတယ်စီးသွားပြီပြန်အာဟုတ်ကဲ့ဟုတ်ကဲ့မင်းမြေရောဘယ်တော့လို့อ๋อซบ้าไซ่ผู้ด้วยเลยลุงง้าท่าล่ะอะอะเอาลงไม่ลงตั้วจิไม่รู้เสียแยะอ๋อเอาเปล่าย่าเสียครับเค้าเปลี่ยนๆนี่ไล่มาโอเคเสียมานี่มั้ยโอ้ตนเอาเฉิงเน้อเราไปดูยามเลยตนมานี่มั้ยสกานี้เราเปล่าจิอ๋อเฉิงโอ้นาม2นาทีต่อเลยได้အဲ့ဒါကျွန်တော်လူရင်းမဲ့ပြောပါအောင်။အာဟုတ်ကဲ့ကောင်းတာပေါ့။ကျွန်တော်မနေ့မြန်လက်ထပ်ပြရစီ။ရှင်။ဟုတ်ကဲ့ဟိုကျွန်တော်မိသားပါသားပြီ။ဒါလေးတောင်းပါမယ်။ဟိုဆရာလိုလူမျိုးကိုညင်းစရာမရှိပါဘူး။ဒါမဲ့ကျွန်မဆရာပြန်တော့ကြာရပြီကွာတက်ခိုးတဲ့ကိစ္စတော့ဘူးလို့ရပဲကြည့်တယ်အခုထိုင်ရောတောင်းမယ်ဆိုရင်မင်းမသိငါတို့ထပ်ကွယ်မှာဆိုတော့ဟုတ်တယ်မင်းမကြောက်စရာကောင်းတယ်မင်းရတယ်ကြောက်စရာကောင်းတယ်မဟုတ်ရဘူးသူ့မလေစကားပြောလိုက်ရင်ဒုတ်ဒိုးဖို့ပေါ့လက်ကလည်းမြန်မမြန်ဟုတ်လေကွာငါ့ကိုစားရေးစားလို့ကြည့်ပါလားညတော့မအိမ်နာခါခါလေးထိုးတော့မင်းကိုရင်ပုတ်လေငါ့ကိုပြေးတာတန်းရပဲမင်းကိုတော့မြန်သေးကွာကွာမင်းတို့နှစ်ကောင်လည်းငါ့မောင်အဲ့လိုမချီးယူပါနဲ့ငါ့မောင်သူများပေါ်ပဲမကောင်းတော့ငါ့ပေါ်တော့ကောင်းပါလေငါ့ကိုချစ်လဲချစ်တယ်ဟုတ်ပြီးတော့လေစူလဲခဏပဲတော့မှအကြိုက်ဆိုတာပေါ့ဟုတ်ကဲ့ပင်ကြရတောက်စီပေါ့မလားငါတကားခက်မယ်ကွာမင်းတို့နှစ်ကောင်လို့ဘေးတာဝင်ယူပြီးတာပဲဘေးတာဝင်ယူကြောက်လွန်းတော့ဟိုက်တော့လိုက်ရခင်လိုက်ပါဟာဟာဟာဆရာဘယ်လာလဲဆရာဟုတ်ကဲ့ဦးတို့ရင်မှုစီလားဟုတ်ကဲ့ဟာဟာဆရာအတော်ပဲဟိုကျွန်တော်နဲ့ဟိုထိတ်လိုက်တော့ပါဟိုပင်ကြရချစ်ချိုလေးမကောင်းတယ်ပါဟာဆရာတမျိုးဝင်ထင်ပါလေဟိုကျွန်တော်ကလေမင်းကြီးဆိုပြင်းနေဆရာကိုဖိတ်ခေါ်တာ။ပြီးတော့လေကျွန်တော်သိကျင်တဲ့စီးပညာအကြောင်းတွေလည်းဆရာကြောင့်မေးကျင်တော့ပါ။ဟုတ်ကဲ့။ဟုတ်ကဲ့။ကျန်တယ်ပြင်းမကောင်းတဲ့နဲ့။ဟာဆရာလေ။ဟာဟိုအရက်မဟုတ်လေ။ဟိုထိုင်ရင်ပြီးတော့ကျွန်တော်အချိုးတော့မှာ။ဟုတ်ကဲ့။ပြီးတော့ပြောပြတယ်။ထိုင်ရင်အချိုးတော့မှာအထားမဟုတ်ဘူး။အရက်မဟုတ်ဆရာထိုင်ရင်ကျွန်တော်ပေးကြည့်တော်လေးနဲ့လိုက်တယ်။ဟုတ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 ်ဆရာ။ဘောင်းလူရလာဖော်နေပါတော့။လိုက်ပြီဗျာ။ဟာကျန်တယ်ပါဗျာ။ကျန်တယ်ပါဗျာ။ဆရာတော့ပါဆရာချိုးချိုးလေးချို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 းဆရာလေးကောင်းတယ်ဟာဆရာဘယ်လိုလဲဆရာဘယ်နဲ့အေးချိုးရချိုးရချိုးပါသူဆရာလေးတော့ပြီလို့ဟိုပါဖြစ်နည်းနည်းကြာရင်ကြီးဝင်ဝင်များဖြစ်လာမှာဟာတော့တော့မူးပါဘောဆရာရဲ့ဟာအဲ့ဆိုမဖြစ်ဘူးဟင်ကျွန်တော်ညနေဆေးကပ်ဖို့လို့လူနာရီဆေးကုပေးဟာဟိုမ
ကောင်းတယ်လားကျန်နောက်တာပါဒီကောင်အဲ့ချေလောက်တော့မသွားဘူးအဲ့ချေလောက်ဆိုပြေးသွားပြီခဏလေးပဲခဏလေးပဲအရန်မူပါဦးတောင်းယူပါတယ်တောက်ဆမ်းပါအရက်တည်းလို့အရန်မူမူတောက်ကြည့်အချိုးပါဆရာလေအနေနဲ့ချားလိုက်ဆိုင်ကြီးအဲဘာပြောချင်အစ်ကျွန်တော်တို့ရွာရောက်လာလေကျွန်တော်တို့တရွာလုံးကဆရာကိုကျေးဇူးတင်နေရတယ်။ဟင်း။ဒါလည်းကျေးဇူးတင်နေဘဲကမလဲဆရာကိုလေတရွာလုံးဝိုင်းမချစ်နေရတာ။ဟင်းဆရာအဲ့လိုဝိုင်းချစ်တဲ့အထက်မှာလေဘယ်သူပါလဲတိလာ။အေးဆရာတော်ဆရာတော်။ကျော်တိရနော်။ကိုလေးဟုတ်လား။မြို့ကဒီနေရာလာလာမကြိုက်ဘူးလို့ဒီလောက်ပြောတာ။ဘာသာလုပ်တာဟမ်။ဘယ်သူခေါ်လာလဲ။အော်ရှင်ကိုဟာအော်လာပဲရှင်ဘာလဲကျမကရှင်လက်ထက်ခွင့်တောင်းတာကိုလက်မခံလို့ဆိုပြီးတော့ကျမကိုကလေးစားချင်နေတယ်ကျမမောင်ဖြတ်စည်းတာလားဟာလားတင်ညာရှိပြီးတော့ပါဘူးမနေ့ကမနေ့ကကျင်းတယ်လို့မဟုတ်ဘူးလားဘာမဟုတ်တာလဲအမဘယ်လိုပြောလိုက်တာလဲမရဲ့ဟာကြားတဲ့တိုင်းပဲဆရာတို့လာညွန်လာတာမဟုတ်ဘူးကျွန်တော်အတင်းကိုပါလာတာခေါဆရာတောင်းပါဆရာတောင်းပါနေစားမလို့ပါဘူးမနာပြောတာပဲဥစ္စာမမမမတရားတော်တော်လုံးနော်မမရောက်ကျွန်တော်အချက်ကွဲအောင်များနေပြီဗျာတရားတော်တော်ဘယ်လိုမျက်နှာပြရမလဲတော်လုံးမမဟဲ့မောင်လေးမမအမေအတွက်ပြောရလေစေတနာနဲ့ပြောရလေတော်သားမဘာစေတနာလဲဟမ်တော်ယူမမမနာနေနေကျွန်တော်အတန်လည်းမရဘူးတော်လုံးမမဟမ်တော်တော်မောင်တော်လုံးပြောတယ်တော်လားဟဲ့မမမင်းလေးမောင်လေးမမကိုထွက်သွားစေတယ်ဆိုရင်မထွက်သွားပေးပါမယ်မင်းတို့ဘာစိတ်ထိမှောက်နေလဲလုံလာပြီကွာဒီကြည့်နေမင်းကငါပြန်မင်းနေလေငါကမိမြိုင်ခုအချိန်ထိပြန်မလာလို့စိတ်ကပူနေတာမင်းကလည်းခုမှပဲအိမ်ကိုပေါ်တော်မူလာတော့တယ်ဘာလို့လဲကွာမောင်နဲ့တခုတည်းငါပြောမှမကြည့်ဘူးကွာဟဲ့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 ကိုလေးနင်တို့နေသားမိမြိုင်နဲ့နင်တို့ဘာဖြစ်လာကြလဲပြောစမ်းဘာဖြစ်ပါလဲလေးကြိုင်ဟာကျွန်တော်တို့ကထမ်းရေသွားတောက်တာအဲ့ဒါကိုမောင်မမြိုင်လိုက်လာပြီးခုံးစံတိုင်းဆူတာဗောဒီကောင်ကလည်းပြန်ပြောတာနည်းလွန်သွားတယ်အဲ့မောင်မမြိုင်ငိုပြီးပြန်သွားတာပဲဟောဒီမလေးကဒီမြိုင်ဟာဒုက္ခပါပဲမိမြန်ရဲ့ငါအတဏံပြောတဲ့ဂျားရီယာကိုဒီရွာထဲမှာမရှာဟုတ်တာသူဟဲ့ကိုလေးရဲ့ငါလည်းစိတ်ဘူးလို့ရှာတာဗောတဲ့အိမ်တဲ့တဲ့အစ်စ်အကုန်ကိုနှက်နေဘယ်မှမှရှာမတွေ့ဘူးမိမြန်မိမြန်ဘောဆောဘောဆောလို့ပါစိတ်ကစိတ်ကောင်းလို့ပါဟဲ့မင်းအေးစိတ်နေပါဘွာမင်းမောက်စိတ်ကူနာတယ်မင်းဆိုင်ကယ်လည်းစီးနိုင်မှာမဟုတ်ဘူးအဲ့တော့ငါတို့ဆိုင်ကယ်ငါပြီးသွားရှာလိုက်နော်မင်းကြီးပဲစောင့်မင်းဒီမှာပဲစောင့်နော်ဒီပြီးသွားတော့ပြအေးပါအေးပါစိတ်ကွာမိမြိုင်မိမြိုင်ငါအတန်တန်ပြောတယ်ကြိုက်ချီယူကလုတ်တဲ့ကလေးကလေးတွေဝါတာနဲ့မပစ်ပါနဲ့လို့ပြောအခုဘုံဝါထပေါက်ပြီခုဒုက္ခတွေများကုန်ပြီဟာလေးကြာငါစိတ်ကြီးနေကြဘာပြောနေမှမသိဘူးဟဲ့ငါငေါ့ပြန်អော်ရှာမလို့နင်အဲ့ဒါတွေနင်ဘာမှမသိဘူးဟာအခုလို့မင်းမြိုင်အရင်ထွက်သွားတဲ့ကိစ္စကျွန်တော်တာဝန်မကင်းဘူးဆိုရမှာပါကျန်တဲ့ဘာမှဆိုင်မအောင်ပြဟိုကျွန်တော်ကလေဆက်ရအောင်အားနာနေလားဟာမမလည်းပြဘာလို့မလို့အပ်ပဲနဲ့ဒေါသတောက်ကြီးနေရလားမသိဘူးဟုတ်မနေ့ညရောဘသူတွေသွားရှာနေတယ်ဆံဝင်လေးရဲ့အကျဉ်းကတော့တရားလုံးနှံ့နေအောင်ရှာတာဘယ်မှရှာမတွေ့ဘူးအခုခမောင်ညွန့်တို့ကြောစိမ့်တို့တော့ရွာပြင်ထွက်ရှာကြလေရဲ့အခုချိန်ထိတော့ပြန်မလာသေးဘူးအဲကြောင့်လေးကြောင်ပြောရလေကျွန်တော်သွားရှာပါမယ်ကျွန်တော်လိုက်သွားပါမယ်လို့ပြောနေဟောကိုလေးရဲ့နင်းကဒီလောက်ကနာမငိန်ဖြစ်နေတာနင်းသွားမရှာတာပဲကောင်းပါတယ်နေစမ်းပါဦးဟဲ့ကိုလေးကြောင်ဟေးကျွန်တော်တခုလောက်မေးပြရစီကြာမေးရမှအားရနာမေးပါဆံဝင်လေးရဲ့အားမနာပါနဲ့ကဲဘာများမေးမလို့လဲဒီလိုပါလွန်ခဲ့တဲ့နှစ်တွေတော့မနေ့ညိုင်သူ့ခြေစားတိကျမိတာမျိုးရှိဘူးလားအထူးသဖြင့်ပြောဦးကောင်ထိခိုက်တာမျိုးတော့ထူးထူးခြားခြားထိခိုက်တာ။အော်ဆံဝင်လေးရဲ့အဲ့ဒါကတော့မြစ်တီလေးကြားပါပြီ။ဟာဒီကတူလေးကိုလင်းတော့ဆက်နှစ်နှစ်သားအရွယ်လေးပဲရှိသေးတယ်။အဲ့တုန်းကတော့နှင်းညင်ခေါင်းကိုထိပြီးတော့ဂရိမိတ်သွားမှုလေဆံဝင်လေးရဲ့။ဘယ်လိုများဖြစ်တာလဲ။ဒီလိုဆံဝင်လေးရဲ့
ီမာမမမမဘာဖြစ်လဲမမသားဒီမာမမမမမရေဟေးဟောမောင်ကြီးရေမောင်လေးမမမောင်လေးမမတက်ဆုံးရတာလေမကာမင်းလာဦးဟေးဆက်လာဦးညနေမှာကမမလာခေါ်မယ်လို့ပါဦး妈妈红嘞我贝贝红嘞啊哎贝贝你啦你啦没有嘛你啊你不下来了啊အမျိုးကျွန်တော်တို့စေးပညာရဆိုရင်ဘိုက်ပိုလာမှုဒီစော်ဒါလို့ခေါ်ပါတယ်အဒေါသဖြစ်ရင်လည်းချက်ချင်းစိတ်ကောင်းဝင်လည်းချက်ချင်းပဲအဲ့ဒါစိတ်တက်ကြမြန်တဲ့ယောဂပါတယ်အတူတားမဲ့အချိန်မှာဆိုရင်တော့လူကောင်းတယောက်လိုပဲဩအဲ့ဒါယောဂဟိုဒီယောဂကိုကြောက်ကူရမယ်ရတာပေါ့အဲ့တော့ဘဝဉဏ်လည်းလိုလိုက်မယ်စေးလည်းမမှန်တောက်မယ်ဆိုရင်သူ့ယောဂကြောက်နိုင်တယ်အကူပါတယ်ဆရာဝန်လေးရဲ့အကြိုက်တူမလေးမှာခန်းစားနေရတဲ့ယောဂဝေဒနာတွေကိုအမြန်ဆုံးတက်တာပြောင်းပြောင်းကုသပေးပါနော်ဆရာဝန်လေးကိုအကူပါတယ်ဟုတ်စိတ်ကြပါကျွန်တော်ပြောင်းအောင်ကုပေးပါအကူပါတယ်ဆရာရဲ့နေသားရဲ့တွေ့ရပြီကွာနေသားရဲ့နေသားရဲ့ဘာမှစိတ်ကူနေတော့ဘယ်လိုကျွန်တော်တို့တွေ့ခဲ့ပြီဘယ်မှာတော့သူဖားစိတ်လို့အိမ်ရောက်နေတာဖတာဆိုနင်တို့နေဟိုဘက်ကနေရောက်ခဲ့ကြတာဘာကြောင့်ဘောမီးလို့လေကွာတစ်ခါလေးခေါ်လာခဲ့ပါလားကွာမင်းကလည်းပြောမှပြောတတ်တယ်ကွာမိုးကဒီလောက်သေးနေဥစားဆိုင်ခဲ့တဲ့ဇီးနဲ့သွားလေသုံးယောက်ဘလို့မစီးမလဲကွာလေကြီးတယ်ဟဲ့ကျွန်တော်တော့ခေါ်လာဟဲ့ကိုလေးနင်းဘလို့ဖြစ်နေတာတော့ဖွားစိတ်တော့အိမ်မှာဆိုဘာမှစိတ်ပူစရာမလိုဘူးနောက်နေမနဲ့ကြမှာသွားခေါ်လို့ရတယ်ကွာနော်ပြန်တော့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 ငါတို့ဆိုင်ခဲ့ဆိုင်လိုက်မယ်နော်အေးတော့နင်တို့လည်းချမ်းနေကြပြီဒုက္ခဒုက္ခကိုလေးအနေနဲ့ကလေးပေါ်တဲ့ကိုလေးတက်ပေးခဲ့အဒီနေ့ဒီကျေးလေးလည်းလူလားမြောက်ပြည်သူကျွေးမွေးဆောင်ရှောက်ခဲ့တာဆိုတော့မင်းညာကျေးဇူးရှိအဲ့တော့မင်းညာတို့လေအမားတွေဝင်ချတောင်းမှပြောကြောက်ပြန်ခေါ်လာခဲ့တယ်နော်ဖိတ်ချပါစို့ကျွန်တော်မနဲ့ပြန်ကြရင်မမမြေရှစ်ခိုးကထုတ်ပြီးဟောခေါ်လာတယ်ဟာဒါဆိုကျွန်တော်ပြန်ဝင်ပြီဟုတ်ဆောင်းလေးလိုက်ဖို့မလို့ဟုတ်ရပါတယ်ရပါတယ်အာနာလေးတက်ပါဟုတ်ကဲ့ဟုတ်ကဲ့ဆရာအားလုံးကမမောက်ကျွန်တော်စိတ်ဆုလို့ပြောခဲ့တာပါတကယ်တော့လေမမကျွန်တော်ကျေးဇူးရှင်ပါခွေပေနဲ့မမရှိခဲ့ရမမကျွန်တော်ကျွေးမွေးပြုစုစောင့်ရှောက်ခဲ့တဲ့ကျေးဇူးရှင်ပါမမမမအသက်ကိုတော့မငဲ့ပဲကျွန်တော်ကယ်တင်ခဲ့တာပါကျွန်တော်မမကိုနှုတ်နဲ့စော်ကားခဲ့ပြီးအတွက်ကျွန်တော်မမကိုရှိခိုးကြတော့တောင်းမှမမရဲ့
နော်မမကျွန်တော်ကြောင့်မမဘယ်တော့မှနောက်ထပ်စိတ်မစင်ရဲစီနော်မမဝန်တော်လိုက်တာပေါ့လေအစင်းပြေးပြီလားမွန်နမနေ့ကကြည့်လေသွားကြမယ်ဟေးလာလာ